အဲ့တော့သွားပြင်လို့ရမှာမလားရမှာမလားလေးတာနော်ဒီမှာမရှိသေးတာဘူးအဲဘာကြောင့်ပြန်ဟောလဲဆိုတော့ပြစ္ဆာပန်တော့မှာအကြောင်းများရှိရင်တဲ့အကျိုးပေးနာမှာသိစေခြင်းလို့ပါအခုတွေးတဲ့တွေးရအနန္တမျိုးစင်မှာသိစေခြင်းလို့ဟောပါ့မလားဒါမရတာဟောတာပါတဲ့တကယ်လည်းလက်တွေ့ဆန္ဒတကယ်ကျင့်တဲ့ဌာနတော့အခုဖြစ်စေပြစ္ဆာပန်ဌာနတာတိတာပဲသံဃာရောစေပင်ညာမြင့်စီတယ်နော်တရားတဲ့ပြစ္ဆာပန်ဒီတန်ဖို့အကြီးဆုံးပါလေတဲ့ဟုတ်ဒီပါဘူးတရားတဲ့ပြစ္ဆာပန်ဒီတန်ဖို့အကြီးဆုံးပါလေနော်ပြစ္ဆာပန်အနန္တကိုအာလုံးကံဝင်နေလို့ဆိုမှပါလေနောက်ကအာလုံးပါလေကံဝင်နေပါဆက်ဒါကမျက်စိရှင်းသွားလို့ဒီမှာသက်သာကြည့်အောင်နော်ဒီလိုမျိုးလည်းပြဿနာကမှာဘာလဲဖြစ်တာလဲလို့ကြည့်တဲ့အခါကျတော့အတိတ်ကတွေ့တဲ့အကံအချိန်တော့တန်တန်ကြီးကိုလိုခိုင်ခဲ့မှာတန်တန်ကြီးရတာအနေပါလဲမြရတယ်နော်ဒီကံကြီးမှာလူဖြစ်မဲ့အကံအချိန်ပါရင်တဲ့မှတ်ပါဦးနမိတ်အားဖြင့်နမိတ်အားဖြင့်မနှောမှာတဲ့အမိဝိုင်းရင်ရဲရဲလေးကိုပေါ်ပါလေဒီဝိုင်းရင်ပေါ်တာနော်အင်းအိတ်တော်တကယ်ဖြစ်သွားတယ်သာမတွေ့ရတယ်မကနာမချာတဲ့ဘုန်းတော်ဆိုင်ရာဆရာမိဝမ်းမှလာပြီးတော့အတိမျောတာပဲလို့မှတ်ပါနော်အဲ့အဆင့်ကိုဝိညာဉ်အဆင့်လို့ခေါ်တယ်လို့ခေါ်တယ်ဝိညာဉ်အဆင့်ဒီအိပ်ပေါ်ဆုံးဖြစ်သွားပြီဒီကနေ့သူတဲ့ပြိမာလာမိလိုက်တော့ဒီခန္ဓာငါးပါးကိုတကယ်ကြီးပင်သောကာလဘုံလို့ခေါ်တယ်ပင်သောကာလဘုံခန္ဓာကယောဝေဒနာတိညာအခါဘုံဖြစ်တဲ့တိတိပေါင်းနဲ့ပါလာပါလေ။အနေမိလိုက်ပြီတဲ့ဝိညာဉ်လို့ပြောဆိုနေပြီတပေါင်းနဲ့ဖြစ်တာမှတ်ထားမယ်နော်။အဲ့တော့လည်းဖြတ်သွားပြီမသိတော့ဘူးနော်။ပြည့်ပြည့်ဘင်းနဲ့သူတဲ့တိတိလေးရနေပြီတော့ပြုတဲ့အခါအချိန်ကဒီပြည့်ဆံများထန်းတော့ပေါ့။တဏ္ဍာနာပြနာပဲပြီးမရှင်ဟာဒီပြည့်ဖြတ်လာပြီးတော့ဘုံလေးပေါ်မနေဘူးလား။ထောက်ပံ့နေခေါ်တယ်နော်။အဲ့အချိန်ကြောင့်မသိဘူး။အဲ့မျိုးကလေးဖြစ်လာတယ်။ပြီးအသားလုံးလေးပြောင်းလဲလာတယ်။ကျွန်တော်ကလေးစပေါ်ရေးတဲ့။နိုင်ရုံစင်လို့ခေါ်ရေးတဲ့။ခေါ်မလဲ။နိုင်ရုံစင်။ပြီးတခါတော့ဆက်ပါသုံးလိုက်ရေး။ဆဆာ6ခု။အဲ့နံက6ပါ။အဲ့နံကဒီယက်စီတဏ္ဍာရာဘူးကတော့နော်။6ပါတော့အရဏဖြစ်ပေါ်လာရင်အဲ့လိုက်နာအစင်လို့ခေါ်ရေးတဲ့။တဲ့လိုက်နာဘာသာမှဆိုဘယ်လိုကောင်းလဲဟုတ်ပါပါအဲ့ဒါမှကလေးရတဲ့ဖတ်တာဝင်ဖြစ်ပြီတဲ့ဖြစ်ပြီပေါ့အဲ့ဒါဒီစာသားကြီးတဲ့ဒုညောင်းလောက်ဆရာဘုရားမြင့်ရှိတယ်တနည်းအားဖြင့်နိဗ္ဗာန်ရဲ့အားဖြင့်ပရိသေရဲ့အစဉ်ချက်တော်ကြီးနဲ့ဟောပခဲ့တာအာသာဒုစတိကြီးတယ်နော်ကပ္ပတေယျကြီးတို့ခေါ်နေပခဲ့ပါအဲ့ဒါပေါ်ဖတ်ပြီးတော့ဓမ္မပေါက်တာနဲ့အော်ဘယ်နဲ့မှတဏိတာဆင်းနေပြောင်းလဲတာဘုရားထောက်ပြတာပဲအဲ့ဒါဘုလို့အဲ့ဒါသိပ္ပံပညာမှာတဏိတာဆင်းနေပုံလေးရှိနေမယ်လို့လိုက်ရှာတာပေါ့နော်ဒါတော့သတ်ပြီအဲ့ဒီကြည့်အောင်နဒီလိုလိုရှိနေတဲ့စိတ်မပေါ်သေးဘူးเนาะနှလုံးနဲ့မတမ်းမခုံသေးဘူးအသားလုံးရဲ့အရင်တွင်းဟာမုတ်ကုံကတော့မုံကျွဲသေးကဲ့သို့လို့ပြတယ်ကုလည်းနဲ့မုံကျွဲသေးကဲ့သို့ပြောကြည့်ပါဦးမုံကျွဲသေးကဲ့သို့အနေထားလေးเนาะနှလုံးမခုံသေးဘူးအဲ့ဒီလိုဆိုဖြစ်နေတဲ့ဝိညာဉ်အဆင့်လို့ခေါ်ရတယ်ဘယ်လိုခေါ်မလဲဝိညာဉ်အဆင့်နှလုံးကမဲ့နေရာလေးကြည့်ပါလေးလေးပြည့်တော့မှသာပြီးတော့ခုံသွားမသိတာပေါ့နော်အဲ့ဒါကိုနာယုစေလို့ဘုရားတတ်မှတ်ခဲ့တာနာယုစေအဲ့မှာဥမ္မာအောင်လို့မပေါ်သေးဘူးပေါ်လားအမင်းသိခဲ့တာမြတ်ဌာနနှလုံးသွင်းမှာလို့ပဲပြောရတာမှန်တယ်လို့လားမင်းကမှာမောတော့ကျောင်းကြီးနေ
အနာထာဒီပုံလေးနဲ့ပြရတော့အောင်နာမှာစိတ်စားပေါ်လာလားလုံးမှာစားလာလားဆိုရင်လေသူတို့မားနေတာဟုတ်လားဒါဖယားမှန်လားသိပ္ပံမှန်လားဆိုရင်လေသူတို့မားပါလေလို့ပြောရတယ်ဟုတ်ပါလားအောင်နာအောင်နာမလားသေးဘူးလေဒါလည်းပြီးတော့အဲ့ဒီကတည်းကချင်းချင်းတက်တာလေဆိုင်နာလေးတွေပုံပေါ်တဲ့အခါကျတော့ပြေးရမတတ်ဘူးမကင်းဘူးနော်အဲ့ပေါ့ဝါဒနာထုံးတော့ငတ်နေတယ်မသားမျိုးဆိုင်နာပုံပေါ်တာခေါ်တဲ့ခါမှာတတိကိလို့အဲ့တွေ့ရလေပါလားအမိနှလုံးသားရောက်မလာဘူးလားချက်တယ်ဆက်တယ်အမိမှချင်းချင်းတားတာလေဘာပေါ့လဲအဲ့ဒီကစိတ်ကြီးတဲ့ပြည်သားသွားပြီတယ်လေနော်ကောင်းပြီလူရဲ့ကံဒီလိုထောက်ပံ့နာပါပဲကံလဲရပါလေထောက်ပံ့ဒီလိုဆက်များဟာစီစီမပြီးမချင်းအတည့်တဲ့စီစီလာမနေဘူးလားအဲ့လိုပဲလူများတဲ့ကိုကြဲခဲ့တယ်ဆိုရင်ကန့်ခဲ့တယ်ဘူးသူတန်းနေတော့တယ်ပတားနဲ့စိတ်ချမ်းသာရင်ပြောတယ်စားနေပါလေဝမ်းသာတယ်တစ်ချိန်ချမ်းသာဝမ်းသာတာဘူးမြတ်တဲ့တတ်တဲ့ကံပေါ့ဘူးနော်တတ်မဲ့ဖြတ်မဲ့တဲ့ကံဆိုတာတတ်တူသွားလိမ့်မယ်ဟုတ်ပါလားမြတ်တဲ့ကြဲခဲ့တဲ့ကံတွေသူဖြစ်တော့ပိုက်ထဲမှာသိရင်သိသွားအဲ့တော့အဲ့ဒါတချင်ကျမ်းမှာတော့ဉာဏ်ရောင်းနေတဲ့ဉာဏ်တော်ကုလတ်ကုလတ်လည်းနဘူးလိုအရင်ကထိတ်လည်းဖြစ်တာမလားဉာဏ်လည်းနေမှာပဲနည်းမကောင်းအောင်ပြည့်တန်ကြီးလို့ဖြစ်ကြတာဟုတ်ပါလားတော့အဲ့ဒါမှမသိဘူးလေတက်ကြီးထွားလာတာနော်တက်ကြီးထွားလာတာမှာနောက်ဆုံးဘယ်ဘုံလို့လက်ချောင်းလေးကြီးဘုရားရဲ့လောက်မှာကြာတာလက်လေးဆုံးကြီးရောက်ရှိတယ်ဘယ်ကံထပ်ပါလဲဆိုတော့ပတ္တန်ကြီးပြီးတော့ကျမ်းမှာမှချမ်းသာပြင်းမှန်းတာမကြည့်ရဘူးတဲ့တလူအပ်တော့ဖြည့်ပြီးပြောတော့ဝန္တာဟောပေါ့ဟမ်တကယ်ချစ်တဲ့လူကြည့်ပြီးတော့ပြည့်လို့တော့ဝန္တာတရားတရား၄ပါးလို့ခေါ်တယ်ဒီချစ်ပွင့်တရားပေးကံညာရစီပါဆောင်တဲ့ကိုလူချင်းမေတ္တာပြည့်ပါပဲအဲ့အာရညာမှာတခြားမလို့ပြီးသွားတာအဲမျိုးလုံးလေးအလားဆုံးဖြစ်လာတယ်အဲ့ဒါလည်းမနက်ကသတိပြုရုပ်လက္ခဏာ32ပါးပြည့်စုံအောင်ဖြစ်အောင်ပုံဖော်တာအဲ့ဒါကံထပ်ပတ်တာဟုတ်ပါလားဗန္ဒဘုမပုံပေါ်ရင်နှစ်ကနှုံးသွင်းတဲ့စိတ်ကြအရေးကြီးလို့နော်မနက်ကပုံပေါ်လာရင်တောက်စိတ်ကပြီးခင်တာပေါက်တာတကယ်တမောဒချင်းပြီးသာဝါကပြည့်စုံတော့ပြောတဲ့ပီတိရှိရပြီအဲ့တတိယအနက်ကဆောက်လာအဲ့အရှင်ညာမုံရုပ်လက္ခဏာပြောင်းလာဟုတ်ပါလားအင်္ဂါဆိုတော့နဲ့ထားတယ်ဆိုတာလည်းမထင်နဲ့ဝိဒံပြတာများလေဥပ္ပယောဖြစ်တာလို့ဝန်တာထားတာเนาะအောင်ပြီအဲ့မှာအုံတော့အောင်ရမလာနေဘူးတဲ့ဒီမှာဒီပေါ်ကြီးစားပြီเนาะအုံတော့ရဖြစ်ပါလားဒီတော့ဒါလည်းပဲပြုတဲ့ကံအချိန်မှာပဲတဲ့တကယ်လို့ရည်ရည်တောင်းခဲ့တယ်နောက်မိဘအတွင်းသားဟာပုံပြသားပဲဒီတော့တဲ့မိဘတဲ့ပဲအမိဘကလည်းစိတ်ကြေနောက်သွားပူသွားအောင်အဲ့ခဲပြုံးစုနေတယ်ပြန်မှန်းနေတာများရေနဲ့လူဝပြန်ရလာတော့မှပဲဘုရားတော်လေးဆွတ်တာတဲ့အပြည့်စုံသံဃာမရတာဘူးတဲ့တတိယလံကုန်ကြားဘူးလေအမျိုးရေရတယောက်စီကိုတက်နေစင်တော်သွားပြီနဝန္ဒာလေးအိမ်မက်နဝန္ဒာဘယံဘာသူကလူမြညာတမမောင်းနေမှားပြီးတော့အရင်ဆွဲသွားတာအဲ့ဒီကြည့်ကျွန်းအိမ်ရမထမ်းနေဒီအရေးကိုပေါ့နော်မိမလည်းသစ္စာမရှိအိမ်တော့ငါကတကယ်ထားတော့သူကလည်းပဲပြောတတ်တဲ့ပုဂ္ဂိုလ်ငယ်ဝင်ကြီးလေးလို့ခေါ်တယ်ကွာအတေကြီးလေးကဤပေါ်တဲ့လေးငယ်တဲ့အိမ်မှာရောင်းတော့လို့အိမ်မှာရောင်းပြီးတောက်သွားတာစိတ်ကောင်းကြည့်တော့လူကပြန်လို့ရတယ်ဖခင်ကလည်းအယူဒါဘူးလားအောင်တော့မပြည့်စုံဘူးအခုတော့ပြည့်စုံဘူးသတ္တမေယျဘူးအရသမားတွေပိုင်းနေပြီးပြပါတယ်တောက်တာကကိုယ်ကခါမှာမတော့တယ်ဆိုရင်ကဲလို့တော့ကိုဖြစ်ကိုခံနေတော့ပါနော်ဘုရားကလမ်းမြန်ပြနေတာဟုတ်ခေါင်းပြီအဲ့တော့အလုံးစုံတော့မှခရိယာကြည့်သိပြီနဲ့အစင်မခန္ဓာနာပါစသပါနော်ခေါင်းပြီတော့ဒီရင်အားဖြင့်ဘုန်းတို့တဏ္ဍာကပဋိသေအစင်ဆောက်တဲ့နေနဲ့ခန္ဓာနံပါတ်1ခန္ဓာဝိညာဉ်နာယောသဗ္ဗာရဏဟာတာသဘောပါနော်ခေါင်းပြီနော်ဝိညာဉ်နာယောကာလယနာပတ္တဝိညာဉ်နည်းနည်းပါလားဒါက
ါ့နော်ဒီတုတ်တန်ကြီးကတော့ဝိညာဉ်ပစ္စယနာမရူပံဟုတ်ရလားနာနာပစ္စယပြီးတလာယနာအလရပညာဖန်တော့ဖတ်တဲ့ပြန်ဝင်တဲ့စိတ်ဆိုခွာတော့နော်ပြီးမှဒီမှာကြာတော့ကတပေါင်းသိယူရတော့မင်းလူရှင်းဖြစ်သွားရင်တဲ့ဒီငါးခုကိုတပေါင်းသိပြန်ယူရတယ်ခန္ဓာ၅ပါးတော့ပြီးတဲ့ဒါသာပြည့်ရည်ရည်ကြီးတယ်နော်ဘုရားဆိုရင်ဘုန်းကသိရမယ်စိတ်ကအမီလို့သိထားရမယ်ဘုရားဘုလို့ဒီနော်စိတ်ကအမီစိတ်လေးတတိပါမနေဘူးလားအဲ့တော့ဝေဒနာရဲ့ဒိညာရဲ့ဒိခာရတွဲရပြန်ပြီအဲ့ဒီတစ်ချက်ပေါ်ရပါမိသားမျိုးဆိုတော့တော်တော်ကြီးတတ်တတ်ကသိလို့မရဘူးအတိနိုင်ဘူးနတ်တက်ကြပြီလို့မရဘူးဟုတ်ကဲ့နော်ဒီနန္ဒီရှိတဲ့ပုံသုတော်ကာရပုံကရှိတယ်သတ္တဝါကာရပုံကမြမာကြီးတွေရုပ်ကံလုပ်ရုပ်ပြထားပြီးတော့မလို့ရင်းလို့ရှုတော့နန္ဒနာဖြစ်ပြီးကြံနေကြတော့မပြည့်တော့ရုပ်ပြတော့ဘာမသိဘူးခန္ဓာကားမဆိုတော့အာရုံသိတာမဟုတ်လားမသိတော့တရားဟုတ်လို့မရဘူးရက်ပြစ်တွေပါတဲ့ပါပါတခါနန္ဒီတခါပြထားပြီးတော့ရုပ်ကံလုပ်နန်းကဘာမြတ်တာလဲ။ဒါနန်းကလည်းယုဂဉာဏ်နဲ့ပုံမရှိဘူး။တရားဟောလို့မရဘူး။တပည့်စပါးလည်းပါနေတယ်။ဟောပေါ့လား။တကယ်ရှိတာကယုဂဉာဏ်တစ်ပေါင်းလည်းဖြစ်။အမြဲမားနဲ့ခွဲပြီးတော့ယုတ်တတ်ဖြစ်နေပြီးရှိတယ်။ယုဂဉာဏ်လောကနန်းဖြစ်နေတယ်။ဟောပေါ့လား။နန်းနဲ့ဖြစ်နေလို့ယုဂဉာဏ်နဲ့တတ်ခွဲရပြီးတော့ရှိတော့တခါနန်းကဘာယုဂဉာဏ်ဖြစ်နေတယ်။အဲ့ပုံမရှိနေအဘောနားလည်းပါတယ်နော်မြစ်တိမလည်းနားလည်းနော်အဲ့တော့မိမတရားကိုကြည့်တဲ့အခါမှာဝိညာဉ်စရာဒီစိတ်အမိဆိုတော့စေတသိက်ပါမလို့လားဘယ်ချိန်ပေါ်လဲဆိုတော့အာဟုကတက်ချိန်မှာညဘဝရပြတ်ပြီးတော့သွားပေါင်းလည်းမသိတဲ့သဘောဖြစ်တာအဲ့မှာရုပ်ကဲဉာဏ်လေးပါပေါင်းလို့၅ပါးဖြစ်မှာတော့လားအဲ့မှာခန္ဓာ၅ပါးပေါ်လာပြည်သာပါပြီအဘောနားနားလည်းပြီနော်ဒါမြင်တော့မမရမှာဘုရားညွှန်တော်ရေးတာဒါပြုရတာပါတဲ့ဒီမတိတဲ့ညာလေးကဂရေပေါင်းတသိန်းညော်တော့စိတ်ကတသိန်းတော့စီလို့ပြောတာပါတမင်းနဲ့မှတသိန်းပေါ်ကောင်းလားအတိတ်တဲ့အစားဆုံးညာလည်းရှိတသိန်းပဲပေါ်ကောင်းတာတော့ပေါ့ပါ့မလားအမိတိတာမှလည်းများပြီးကြံပြန်ညွှန်ပြီးနေဟဒီကြားထဲမြင်တဲ့တိတဲ့အာလောအဟောင်းကတက်တက်လားတက်တက်ပါဗျာအဟောင်းညာပြန်ပြီးလို့ရပါမလားမရပါဘူးပြပါဦးတို့ဘုန်းကြီးရဲ့အတောင်ထက်ခါတဲ့ခါကြားတယ်အရင်ကြားတယ်တော့ကြားတာတူလားတူပါဘူးဗျာ။ဒိဋ္ဌာပေါ်တာတူလားတူပါဘူးဗျာ။ဒီပါဘူးအတိတ်တည်းရှိနေတယ်။ဟုတ်ရလား။နားလည်ပြီနော်။ဒီဆိုလို့ရှိရင်ယုတ်ကြည့်ကြည့်လို့ရလား။မရပါဘူး။နိုင်လို့ရလား။မရပါဘူး။တော့ငါတပေါင်းလေးဖြစ်ပါဘူး။အဲ့ဒါခံရမှန်ရတယ်။ဒါပြောစစ်စစ်အမြဲတမ်းနဲ့နားလည်ပြီလား။နောက်ပါပြီနော်။ဒီမင်းရောက်တရားရှင်ဒီသိသိချင်းနဲ့ဘယ်တော့လဲ။ပါပဲ။အပြားဖြစ်လာတာမှာခက်ခဲရင်းနဲ့ဒီမိနာမရေဘုရားပြီးခဲ့ရတာ။ပြိတ္တကပုဒ်ရာများကြတော့အဲ့ဒီပြီးနိုင်ဘူး။နာမည်မခေါ်ပြီးနိုင်ဘူး။အားလုံးလည်းပြီးတော့တည်တဲ့သဘောတရားပါပရမတ္ထသဘောကစကားမှမပြောတာ။တည်တဲ့သဘောကစကားပြောရမလား။ကဲအသက်ရှင်လိုက်ပြီ။လောက်တာတည်နေရဲ့အမူအရာပေါ်နေတယ်။ရုပ်ပါလို့နာမည်လို့ဩလာ။ကနဝေဒနာမှာလာတင်ရအောင်လို့ဟောတာပါလားပါဘူးတိရခိုင်ဒီမှာလက်ကနဲ့တောင်းလာတယ်ညံတော့တဲ့ဆက်တာဘုရားညင်တဲ့ပိုင်းချတိစိတ်ချင်းကိုတိုက်ပြီးမှတကနမယ်လေးပေးနေတာဒါဘုရားဖွင့်လို့သတိရတာသာသနာပြည့်တဲ့ခါတည်းကဟောတဲ့ပါလားခုတရားဉာဏ်နေရတာတဲ့ခင်ဗျားတို့ပိဋကဗုဒ္ဓကိုဖူးရတယ်ညက်တယ်ဘာရလဲသိရအောင်ဖူးရပိဋကဗုဒ္ဓအရှင်မင်းသာဒီနမယ်နဲ့မဟုတ်နိုင်တို့တို့ထိုင်တို့တို့နေတော်ရတတ်ပြီ။အိုင်မီရင်းလို့သာသွားပေါက်ကြတာ။ဟုတ်ပါလား။အသေးလေးကတော့တိူရသွားမှာလား။ပြန်ဟောလို့မလုပ်ဘူးလေ။အကွာနာနဲ့ဘူကွာနဲ့ပြီးတော့ပိစိတာဗုဒ္ဓရှင်မေတ္တရားနှစ်တင်ချင်းနဲ့ကဘာတသိကုလိုဖြစ်လာတာ။ဇာတ်ထိုင်ရေးပြန်တယ်အားနေတယ်နော်။ဘုရားရှင်ရဲ့ဘလောက်လဲ။ဘုရားရှင်ရဲ့ဘလောက်ပါလဲ။ဒါကအကွာမနေဘူးလား။ဒါရေးသေးမတူတော့ကြောင်းဉာဏ်အမြဲတူပါမလားတူပါဘူးဒါပေါက်သေးနေတာဒါဘုရားတခါဘုမတခါနားနဲ့တရားလို့ပတ်တာဟောပါပြီနော်အမိဘုန်းလို့အမှားမှားတာလည်းပြင်ရမှာဝေဒနာဆိုတာဒီ
နာလာတင်နာကိုပူဇော်ပြုတဲ့သက္ကာဟုတ်ပါမလားဘုရားအမိတော်စရတိတ်ခဲ့ဆိုင်တယ်တပ်ပါရဲ့နော်ဘယ်အာယုတိဒီတိုင်းလို့ပါလားဘုရားကကုလားလည်းမရဘူးနားလည်းမလားတောင်းတိထားပါအဲကောင်းကျက်ပန်းပစီလို့မပန်းနေနဲ့နော်တောင်းပြီအဲတရားမရဲ့ခံပါလေပဲတခါတည်းအားလုံးကဒီတပွဲဒီပါတယ်ကြားလုံးကြားတယ်ပြစ်မတင်ပါနဲ့တပ်ပါလားသုတ်တန်ကြီးမှာကတပွဲဒီလေးနေထားတာမဟုတ်လို့စာပေမှာကျတော့ဦးလေးနဲ့တက်တက်တင်ရတဲ့တူသေးတာမလို့စာပေတိုင်းဟောရင်တကယ်ဖြစ်နေတာဟုတ်ပါလားဒါမှမဟုတ်ဆရာသမားတော်ကူတာပေါ့တပေါင်းလေးလို့ဘုန်းကြီးကပြောနေကြတယ်ပဲမင်းတို့ကဘုရားကြီးရဲ့ကျေးဇူးကြောင့်ရဲ့တင်ပြောရတာပါခေါင်းကြီးမပြောရဘူးနော်တောင်းတဲ့ပြုပုံလေးကိုမရရတယ်ပြီးတဲ့အခါမင်းတို့ကလည်းခေါ်ခဲ့တာတောင်းစာတိထုတ်ကြရအောင်နော်ဒါမှပို့ပြီးတော့ခိုင်မာမှာပါခန္ဓာပြန်တယ်ကရည်ရည်ရည်အဲ့ဒါမှမပေါ်ရဘူး။ဒါဘင်းကဆံမြိုင်တို့တက်ကြရင်ရတုတ်တာအဖွဲ့မဟာဘုရားမှာဒေသနာတာနော်။အေးတရားမင်းကိုဟောတဲ့ကဘုရားရှင်ကဝိညာဉ်ဘက်ကနေပဲဟောသွားတာ။ဟောတာတရားတဲ့ဘိတ္တိယဝိညာဉ်ကူလေးပဲလို့ဖြစ်တယ်လို့ထင်မှဆိုတော့ပေါ့လား။အဲ့တော့ဒီတုတ်တန်ဒီမှာဝိညာဉ်ဘက်ကဟောတာရှိတယ်၊ရုပ်ဘက်ကဟောတာရှိတယ်၊စိတ်ဘက်ကဟောတာရှိတယ်၊တခုတခုမှာဟောတာရှိတော့တခုလည်းပဲဒီမှာမထင်နေတာ။အဲ့ဒါမှတ်တယ်တော့ပေါ့နော်။အဲ့ဒီရုပ်ကူလည်းပြီးတယ်ဗျာ။တခုလည်းပြီးတယ်ဟုတ်တော့ဟုတ်ပါတယ်။ဒါတော့အိစမှတ်တယ်တော့ပေါ့နော်။ဒါတည်းအားနဲ့ရှင်းပြလာတာ။ဒီအစားပြောအခုတော့ကြည့်အောင်နော်။မိမိဉာဏ်၌မိမိဉာဏ်၌သတ္တဉာဏ်တရားချင်းရှာသောပုဂ္ဂိုလ်
ာဖတ်တာနော်သူဖတ်ပြတယ်နော်ကိုညာထဲမှာတဲ့ဖတ်တဲ့တန်တရားထင်ရှားတဲ့ပုဂ္ဂိုလ်အဲ့မှာဖတ်တဲ့တကူလေလို့မယူပါနဲ့လို့ပြောတာပါဖြစ်ကောင်းတယ်နော်အဲတကယ်တော့ဟာတဲ့စဉ်းစားကြတာတကယ်အမှန်လားတော့ရုပ်ဝိညာဉ်အာယုန်နဲ့ဆိုတာဒီရုပ်ရဲ့သဘောတရားကအတန်ဆိုလည်းပဲတကူတော့ပေါ့တန်တိုင်းနဲ့ဆက်ဆံဆက်ဆံပါအမြင်စင်းတင်တလုံးနဲ့ပုံတာလည်းအများကြီးတာပေါ့အစဉ်တန်းလေးတာကမ္မထာလို့ခေါ်တယ်ဟုတ်ပါ့ဗျာအဲ့အာယုံမှာတည်တဲ့နေရာမှာတဲ့ဖတ်တတ်တဲ့တက်တက်တကူလည်းတော့မယုံမလုပ်ပါနဲ့တဲ့အတုတော့ကတက်ဖက်လည်းရဲ့သူအာယုံရတာကိုပိုင်နေလာခံစားတတ်ပြီးဝေဒနာတရားတွေဖြစ်ပါလေတဲ့အဲ့ဒါအာယုံကမှတ်တတ်တတ်သည်တင်ညာတရားတွေဖြစ်တယ်အာယုံရှင်မဲ့ရှင်မောရှင်မဲ့တရားတို့အာယုံနိုင်စေတဲ့သင်္ခပ္ပိတ္တေသေနာသတိကာရပြောတာနော်ဖြစ်တယ်ပြီးတော့အာယုံပဲမဲ့ပြပြတည်တတ်တော့ဝိညာဉ်တရားတွေလည်းဖြစ်ဖြစ်တာကားဟူ၍အတ္တရေဝေဒနာတိညာရေသေနာသိသိဟူသောအတ္တသင်္ခပ္ပိယာသိမှတော့ပြင်တဲ့လေဖတ်တာလေအတ္တကြီးသောတရားအစုလိုပြင်ဉာဏ်ဖြစ်သိနည်းရတယ်အဖေအားဟောတဲ့ကြောင့်ရမိရှိကြတာနော်။ဒါမှပုံလေးပြန်ပြထားတာ။ဘာနာမအတန်ကြတာဒီလိုမပြန်ပြောနော်။အောင်ရဖြားပိုင်းတည်းကမမြဲပါဘူး။အထက်နဲ့ပြန်နော်။အဲ့မှာအတန်တိုင်းလိုက်တယ်။ဒါအစဉ်တန်းလေးကအာရုံရုပ်ကမ္မထအာရုံခေါ်တယ်နော်။ပြီးတဲ့နေရာမှာတည်းကစိတ်ကဘုံရပြတ်ပြီးတော့ဒီသာ။ဟုတ်ကဲ့နော်။အောင်ရပြားရှိရဘူးတဲ့ရှင်းမဲ့တရားတွေကိုရအောင်ပြည့်စုံပြီးတာစေတသင်္ခါရဖြစ်တယ်နော်အမြရလားခန္ဓာလားဝေဒနာမှတ်သားလားဝေဒနာပိုင်းပြန်ပြရတာဝေဒနာဖတ်တာအချိန်မှာသဘောနဲ့ဖြစ်သဘောနဲ့ဖြစ်ပြီးရှင်းဆက်မှာဆုံးသတ်လားဆုံးသတ်လားသဘောနဲ့အဲ့ဒါပြားရှိရတကယ်အစ်မသိတာလားပဲပြပေါင်းသမားဆက်နေနေပြီးရဲ့သဘောနဲ့ဒီများကြောင့်လားကိုကြောင့်လားဒီတဲ့ဘောလေးဖြစ်ပြီးကရှေ့ဆက်လာလားအဆုံးသတ်လားဆုံးပါပါဓမ္မတော့အဲနောက်ပြန်တဲ့တစ်တစ်ပဲလောင်ရင်းနဲ့ပြီးဆုံးသွားမှာပေါ့ကောင်းပြီတခါအာဝဇ္ဇေကောင်းတာမူဒီပိုင်းနဲ့တကယ်ကဒီနားမှာတန်တဲ့ချိန်မှန်ညစိတ်တွေကြီးပြတ်ပြီးတော့သွားတယ်ဒီဖြစ်ပြီးတဲ့နောက်ဘုရားပတ်ပါအောင်တိမ်ဝင်သွားတယ်ဘုရားဟောတယ်ဒီအာယုံနဲ့ဆံပါတယ်သုံးသန်းဆုံးတဲ့ရှိပါသေးတယ်တို့တော့လေအဟောတိတံလို့ခေါ်တယ်။ဟောတိတံ။အစာပြန်နေမျိုးလည်းနော်။အဲဒါကအတ္တသစိတ်နောက်စိတ်ကဒါပြတ်သွားတော့ဒီမှာခွက်လိုက်ဖြစ်မှာတော့ဘူးလား။ဒါပြတ်ထွက်သွားတဲ့စိတ်ကဝေယပြတ်သွားတဲ့စိတ်ခွက်လိုက်ဖြစ်သွားတာ။အဲခွက်လိုက်မှာနောက်စိတ်ကသူ့ရဲ့ခန္ဓာရှင်လို့သုံးလို့ရှိတာစာမှုမပေါ်ဘူးလား။ခန္ဓာရှင်ကနော်။ကာမဝိပါဒဥစ္စာအကျိုးတရားလာပေါ်လာ။ဝေယစိတ်ကတော့အနန္တမှာလေ။အာယုံဆက်ကြိုင်တာပါတဲ့အဲ့တော့ဖွက်လိုက်တာနော်ဖွက်ပြီးအာဝံကောင်းတော့မျိုးကပဲရှိပါတယ်မနှောကြတော့တမျိုးနော်လက်လိုက်တာကိုလိုပဲနဲ့အာဝံဖွက်ပြန်လိုက်တာပထမအာရမဏပြစ်ပြောချောင်းတယ်နော်အဲ့ဒါကလည်းနားလည်မှသူ့လိုပြရလူမတရားဟာအိယာထာရင်းနဲ့တာဝိဇ္ဇနဲ့ထိတ်ထားတယ်ပြောကြည့်ပါဦးလူမတရားကအာယုဘယ်စိတ်ပေါ်လဲဆိုရင်မတအာယုဆွဲပြီးသဘောရမှာဒီအာယုကိုညှိနေတာအဲ့ဒီမှာတေခါရသူ့ပြေးတာပါတေခါရလက်ချက်ပြီနော်အာရရဲ့သဘောအရသာခံစားရတာဝိရဏမတန်းလားတင်းတိလိုက်တာပိုက်ပြတရားကိုကောင်းနေဖြစ်ဒါကြောက်တာမှာပဲเนาะအဲ့တော့ဒါနောက်စိတ်ကတည်းကအာယုံမဲ့တက်တာတက်ချာဆုံးဖြတ်အောင်ပါပဲတော့ပေါ့ဗျာအဲ့ဒါဘုရားမောရဲ့ဝေးနေတယ်တယ်မလားအဲ့မှာနာထာနာမျက်စိနဲ့တရားကမှဘုံလို့တည်ပြီးကာလမခြားလို့ခေါ်လဲနောက်စိတ်ကထပ်ပြီးတော့ဖွက်တဲ့ပြိညာပေါ်လာပဋ္ဌာန်းကျမ်းမှာကြာတော့သတ္တဝိညာဏဓာတုပြီးမနောပြီးမနောဝင်ဖြစ်တယ်အနန္တရာပစ္စေနာပစ္စယောမြာအတွဲနာလည်းရှိပါလေမျက်စိမှာတည်ပြီးမနှောမှာဥစ္စာပြုလို့ခေါ်တယ်အဲ
သတ္တဝိညာဉ်ပြီးတော့လည်းမနောဝိညာဉ်ဖြစ်တယ်နော်အတန်ကြာပြီလဲပြိညာပေါ်လာတယ်လို့ရတယ်နတ်နိုင်လဲပြိညာပေါ်လာအဲ့ဒီတိုင်းလဲပြိညာပေါ်လာအဲ့ဒီအဲ့ဒီလဲဒီတေညာနေမှာမရှိဘူးဒီကိညာမရှိဘူးအောင်ရပြားအာရုံတွေပါမယ်။အဲကိုမှကျတော့တရားကြည့်နေသုံးသပ်နေရှိတာ။အဲသူကျတော့အင်္ဂါနေရှိတယ်။ဒါတရားရှိမှတဲ့ပုဂ္ဂိုလ်တွေကမှန်မှန်အပေါ်လေးမှုကိုပူတည်ပြီးတော့မရှိပါဘူး။ဟုတ်ပါလား။အမြဲမရှိဘူး။အဲ့လေဖြစ်နေလို့နည်းနည်းနဲ့နော်။အဲမပြတ်မလတ်အချိန်အချိန်မျိုးညာလဲဆိုမပြတ်မလတ်ပေါ်တော့ကိုမှအများကြီးပေါ်နေတာ။အချိန်ပြီးအချိန်များလာပေါ်တာနော်။အဲ့ဒီမှာပေါ်ရလေပဲမတော်တရားပေါ်အောင်ပဲပြည်တာပေါ်အောင်အဲ့ဒီလိုရအနိကကြရတယ်ဟုတ်ပါလားအဲ့ဒီဘက်မှာကအဲ့ဒီချူလိုက်ချူတိုင်းကိုမလောင်းနေလားမချူပဲညီနေလဲလောင်းမနေဘူးလားအဲ့ဒါလေအတ္တဘောဓသနာအတိုင်းထဲမှာလောင်းနေတာရှိမနေဘူးလားဆက်လက်ပြည့်စည်နေတာလေစရမကြောင့်ပေါက်ကပြည့်စည်တော့ဘူးလည်းဖက်တာပေါ့ဘူးလည်းနေတဲ့ပြည့်တဲ့ဘောဓရာရှိမနေဘူးလားအဲ့တော့ရင်ပြီးပါမလားအဲ့တော့မှနယ်လေးပါပေါင်းအောင်လုပ်တည်တာလေဟုတ်ပါလားတိပြင်းတိမြန်တယ်ဘယ်တော့မှလည်းပြည်ညာပေါ်မနေဘူးလားဒါပေမဲ့မျက်စိမိတ်ထားတယ်ပဲအသက်ရှင်နေတယ်ညတင်းတာတူတာလည်းတိပြင်းတာလည်းကဲ့ပဲတိမြန်တယ်မျက်နှာမှာပေါ်မနေဘူးလားအဲအဲ့ဒါဘုရားဟောပေးခဲ့တာအဲ့ဒီသင်ဟာတဲ့အမြဲတမ်းမြန်နေကာလမချာဘယ်လိုခေါ်လဲကာလမချာအဲ့ဒါအရေးကြီးတဲ့ချက်ပဲပြီးဒီမှာမှအတက်ဆုံးနေရာလေးပဲဖျက်ပါရမန္တဆိုတော့မာသီဆရာပြန်ပြန်တော့ဟောတယ်။တတော်ဖတ်ရတယ်တော့ဖတ်ယူရတာနော်။ဆရာဖျားကြီးကိုဒီလိုဆရာတော်တည်းရမာသီတဲ့တမထလည်းရှိသေးတယ်လို့ဆက်ပြီးဆက်ဆွဲလိုက်တော့ဒါပေမဲ့ဆင်းပြားမှာတာနဲ့ဆင်းပြားတော့တာတော်ဖြစ်ကြရတယ်။ဖျားကြီးတော့စမတ်ခင်းတယ်ဆိုတာချောင်းပေါင်ဖျားတဲ့ဒီငါးဌာနမှာတိုက်လို့ရှိရခွေရပြတ်ပြီးသွားပေါင်းပါလေ။အဲ့ဒါပိသသာနာဝိသိကိုခေါ်ပါတယ်။ဘယ်ခေါ်လဲ။ပိသသာနာဝိသိ။အဲ့မှာဖြစ်တဲ့ဘုထောသောရိယအဟောတိတန်နေတာဗျာတဲ့။ဒါနဲ့ဒီကပြတ်။ဒီပါပြီ။ဒါကနောက်လည်းမနောက်ဖြစ်။အာယုဖက်ကန်လိုက်ပြီးတော့သက်ဆုံးပြတ်တာပဲ။ဘုထောသောရိယကဟောတိတန်နေတာဗျာတဲ့။အဲ့ဒါတိလိုက်တာပေါ့နော်။အဲ့ဒီစင်ဟာပညာမလာသေးပါဘူးတဲ့။ဉာဏ်လည်းမလာသေးဘူး။အဝိဇ္ဇာလည်းသမယံနေလို့ရှိနေတာအဲအဲ့မှာဘုရားပြည့်စုံကများလည်းကြည်ရှိပါနဲ့ဒါအလုံးသိပါပဲလေနော်ဘုရားလည်းပဲဘောမလာမနောပေါ်မှာပဲအတန်ကြာလည်းမနောပေါ်မှာပဲသဝိပါကလို့ခေါ်တယ်လို့ခေါ်တယ်အကျူတရားပေါ်တာရှောင်းလို့ပြည်တာဥပဒဏ်ပမာလာကျူလို့ခေါ်တယ်အကျူတရားကာယချင်းကလာလာပေါ်တာဒါဒီနေ့စဉ်ကမြန်လို့နဲ့ကြားလို့မရဘူးသိပါတယ်ဘုရားအဒုတိယလေသူရတွေ့တဲ့အခါမှာသုံးပြတဲ့ချက်တဲ့အခါကျတော့တွေ့ကြမှာအမောင်ဖို့ရင်တတ်တော်ထင်ပါပြီ။အယသမာအဲ့တော့မာမလာကျင်မှာဖဲယူမှာဉာဏ်လေးနဲ့ကိုယ်ဖြစ်မှာထိုင်ရပါ။တတ်တာကဒါပြောရမှာဆရာဆိုတော့ယဉ်ကျေးမရှိတော့ဟုတ်ပါရဲ့နော်။ဥစ္စာပြည့်လို့ပေါ်တာလောက်ထိတ်တာအဖြစ်မှန်ထားတာဟုတ်ပါရဲ့နော်။အလန်းဆောင်တဲ့နေလေးပဲတကယ်တော့ရင်လေစုတ္တန်ကတကယ်ဒီကေတော့ဒီတက်ပြီးပေါက်ပြန်တော့လားအင်းနာရောလာလေးကြီးကဖြစ်တဲ့ဒီလိုသိညာနဲ့အင်းနာလေးကြီးအိပါပါလာအဲ့ဒါတော့စိတ်ကတတ်တော်မုံတဲ့အပြင်ပြည့်စုံတာသူတို့ပြန်သွားရတာဒီဒါအမူအရာကြီးပြုပါလို့ပြောခဲ့တာတော့ပေါ့လားဒီလိုပြနေတာပဲနော်ကောင်းပြီဒီတော့ကျောင်းရင်နာကတော့ပါလဲဆိုတော့ဘုလို့တန်တန်မှဖြစ်တဲ့အမှန်ကကြည့်မဲ့ကံငါးပါးလာတိုက်ပြီးကာလမချားလို့တော့မှတွေးကြပေါ်တယ်ဟုတ်ပါ့မလားဧကလမချာသနာလေးကိုညာနားသိရတယ်။တပြိုင်နက်နဲ့ကာလမချာသနာနဲ့ကိုကြောက်ကြည့်ပါဦး။တပြိုင်နက်နဲ့ကာလမချာဒူလာမစနာကတပြိုင်နက်ကာလမချာဒူလာတပြိုင်နက်ဆိုတာနှစ်ခုပြိုင်ပေါ်လာတယ်။နားမှာလည်းပဲစိတ်ပေါ်နေမယ်ဒီမှာလည်းစိတ်ကိုပြိုင်ပေါ်ပါအောင်လား။ပြိုင်ပေါ်ရင်ဘာမှတပြိုင်နက်တွေ့ပါ့မလား။မြန်လောင်းတဲ့ကံဘုရားကာလမချာဘယ်လိုခေါ်လဲကာလမချာအဲ့ဒါကလည်းအမှန်တကယ်ချက်တဲ့စကားလုံးနားလည်းချက်တယ်အဲ့ဒါဘုရားရှင်နားလည်းချက်တာကိုဥပမာပြီးခဲ့တာရှိတယ်ဒီလိစ္ဆာတို့ဖြစ်စေသာသနာ့ကိုဘုရားပြောမှာပေါ့
အပြင်ဘုရားအကြောင်းကိုစိုက်ရင်လည်းလို့ပြောတယ်။ဓမ္မလူမျိုးကတော့အဲ့တိုင်ကြရင်ကြောင်းဘုပေါ်မလာဘူးလား။အဲတခြားနိုင်ငံတွေမပေါ်ဘူးလေ။အပေါ်ရင်ဘယ်ပါလို့ဆိုရင်ဓာတ်ပုံလေးထုတ်ပြဒါလူလေးစိုက်ရင်လည်းမရဘူးလား။အဲတော့ဇာတ်နာမလေးပုံဆွဲပြပုံဆွဲတာကအင်တာနက်ဆက်လမ်းပြပြလေအပေါ်နားလေးတော့ပါလား။အဲတော့ဒီမှာလည်းဖျားရှင်ကကာလမချားတာကိုနားမနေဆိုတဲ့ပုံဆွဲပြပါနှမျိုးပြတာအမျိုးကတော့ဒီစီတီတဲ့ဆိုမှာလေလူမင်္ဂလာအခမ်းအနားကြီးမှာဖြစ်စေပေါ့နော်ဖုန်းရှိကြီးဒီစီကြီးရှိတယ်။ဆိုတော့မြတ်မြတ်ဓမ္မလည်းရှိတယ်။ဓမ္မနဲ့များမှာမျက်မှောက်မှာလည်းဘုရားရမှာလည်းရှိတယ်။စီကြီးဒီစင်မှာတည်လာတာနော်။တိမ်မက်ပင်တစ်ဖက်ပေါ်တယ်။တိမ်မက်ပင်တစ်ဖက်လည်းတစ်ဖက်။အဖက်သားမျက်နှာမှာတဲ့အချို့ကတုတ်လိုက်ဘာတုတ်လဲ။တရားကြီးပေါ်တော့တုတ်လိုက်တော့တရားကြီးကရေနောင်းနောင်းလာနာနေမယ်တဲ့။ဘာနာမှာလဲ။နားတဲ့အချိန်မှာတစ်ဖက်ကကြီးလိုက်ပါအတန်းမီတာနဲ့ပြင်အောင်ပဲမှာဒီပဲနဲ့ထင်ရတယ်အဲ့လိုပဲအတန်းကြားတာနဲ့တွေးကြပေါ်တာဒီပဲနဲ့အောင်မီရတယ်ခုလေးပြောကြည့်မယ်နော်ကြိုက်ကြီးရောဖေရအဲ့အတန်းမဆုံးသေးပေါ်မနေဘူးလားဖေရတော့ဖေရအတန်းဆုံးလားဆုံးပေါ်နေမှာပေါ့ဟမ်အဲ့မှာလည်းအမနာမြန်တာကိုဖေရဟိုတာအိုက်ချပြနေကြတာအလုံးလောက်ပါမသိပြန်ဘူးတပ်ပါလားဤကမဲ့ကအသက်ရှင်လေကိုမကဖွဲ့ပြီးလို့လေနေရာမနဲ့အောင်တော့ဖျက်နေတယ်မှာအတောင်းနေတာယူသိစစ်တဲ့သဘောပဲလေတဏ္ဍတစ်ဆက်ကမှာကြီး90လောက်အစားကိုတဲ့သိစစ်တဲ့ဓမ္မပဲခစ္စဘွားရီမှာဆိုရင်တစ်ပင်ရီမှာမိလုံးလေးရအများကြီးလေပတ်လိုက်တယ်တောင်းပြန်ပတ်လိုက်တယ်ခလုံးဖွဲ့လိုက်ရင်မိလုံးလေးလေးမနေဘူးလားမေလုံးလေးနော်တောင်းတလုံးမှာတတ်တဲ့ဒီအချိန်ငါးနဲ့စားထူရဲ့ဟုတ်ပါလားဒီလိုမျိုးဆိုလို့အဖြစ်ပြန်တော့ဒီမှာလေတည်းနေအောင်ဆိုတော့ဒီလိုမျိုးမလောင်နိုင်ဘူးလားအဲကိုမှာတောင်းတဲ့ခန္ဓာငါးပါးမိပြီးဖွဲ့ပြီးကဲတူတို့ခေါ်လဲဖွဲ့ပြီးကဲတူလက်ရှူတဲ့ဆိုတဲ့မှာဒါဆိုတော့ဒီလိုပြည့်တောင်းနေတာလေကျောင်းနံပေါင်းတောင်းနေခေါ်တယ်ဟုတ်ပါလားဗာတိနေပြီးတော့လှုပ်တာတည်နေတယ်အေးတာပူတာတင်းတာလည်းတည်နေတယ်ဒါခန္ဓာငါးပါးဟုတ်လားညမနေဘူးတော့ကာလမချထားလိုက်ပါအောင်အဲ့လိုတည်ရင်းနေပဲမျက်နှာအမူအရာရင်ပန်းနေတဲ့ဒီချင်းပေါ်မနေဘူးလားအဲ့အဲ့ဒါတည်းရှိတယ်ဘုရားမူလာနေစစ်ပိုက်ပြန်နေတာဘာပေါ့လားပြန်ထလာတာဝီထီနောက်လည်းမလုပ်ဘူးဘုရားရှင်းပြတယ်အဲ့ဒါဘုရားဖြစ်မှရှင်းနေတာနော်နောက်တော့ဘာမသိဘူးဘယ်ပါလိမင်းလေးလို့ပါလိပါလဲမင်းတော့စိတ်ဆွာမပြည့်သေးတော့စိတ်ကိုမရင်းနေဘူးဟုတ်ပါလားမင်းနိုင်တဲ့ဒီချိန်ကြီးဖြစ်ပုံမသိနိုင်ဘူးဆိုပါရပြီနော်ရမှတ်ပါဘုရားပြတ်တယ်မှာတော့ဒီစရာပြနေကြလားဟုတ်ပါမလားကာလမချာနေလိမ့်ပြီနော်အတုခုဥမာပေးပြတယ်အတုခုကတော့အစင်းမြင့်သိပ္ပံပါပဲအလင်းအလင်းကဲလို့မြင်တယ်ဟုတ်လဲနော်အလင်းအလင်းကဲလို့ပြောပြောကြည့်ပါဦးအလင်းအလင်းကဲလို့မြင်တယ်ဒါမိကမဟောတော့ဘုရားဟောတယ်ပဲလူထာမတိပ္ပံတွေအရွယ်ကြနေတယ်တိပ္ပံပဲလားလေယူရံဖြစ်တာပေါ့နော်မိမိနာပေါက်နေတယ်နေဆောင်လို့တော့ဒီတိကဲရင်ကြမိမိမှာပေါ်မနေဘူးလားအဲ့ဒီမှာတိကဲမြောက်ပြတ်လာနာမယ်ဒီမထင်ဘူးလားနားလိုက်တယ်အဲ့ဒီကထင်နေပြီလေအရာသားတကားကတော့ဒီပဲနဲ့လို့ပြောရင်ပြောမှာဘုရားအဲ့ဒါကာလမချာလို့ပါလေနားလာနဲ့ဒီပေါ်လာမှာကျန်တော့ပေါ်ဝဲရှိတယ်ဒါကာလမချာနားလိုက်တာနဲ့ဒီပေါ်လာကာလမချာဒီမှာဖြစ်တယ်လို့ပဲအဲ့တော့ပြောတော့ဖြစ်တဲ့ပညာရှင်ပြောတော့နားတော်နေတော့ဆမပါပဲဒါဆိုဘုန်းကြီးတဲ့ဘုရားရှင်ကပြောင်းလို့ထောက်နိုင်ဟိုကဆက်နေကြတာပါလားဘုန်းနားနေတော့ကအဲ့ဘုရားရှင်ကအလင်းအလင်းကိုဘုရားထောက်ပြခဲ့တာပဲအလင်းကိုဘုရားသိတယ်ပေါ့တနာနော်သူပြောတာကထပ်ပြီးချက်ကြလို့ရတယ်ဥပမာမိုးကြိုးပစ်တာကြီးလိုက်နော်ဘယ်လိုမျိုးဆိုတာမိုးကြိုးပစ်လိုက်တယ်အတန်ကအရင်လာမှလားအရင်ကအရင်လာမှလားဟုတ်တယ်ဘုန်းကြီးလက်လက်ဆိုနားပိတ်ကိုပြေးသေးတယ်ဟုတ်ပါလားအတန်တော့မှလိုက်တာအရင်ကအားပြတ်တာလေအဲ့တိုင်းပဲကြတယ်ဒီမှာကအတန်ကြားဆိုရင်ပြတ်ပြီးသွားပေါ်ရင်နောက်စိတ်သိမြန်လာအေးကထွက်နေပြီပေါ်နေပြီဒီမှာကဘုမအသက်ရှင်လိုက်တဲ့စုပ်စီမျက်နှာပေါ်မနေဘူးလားအော်လေ
အဲ့ဒါပိသဒရာဝတိနောက်လည်းမနောဝတိအနန္တရာပိသလို့ခေါ်တယ်ဘယ်လိုခေါ်လဲအနန္တရာဆိုတာအကြအန္တရာပါလို့နောက်ထပ်ဆိုအနန္တအကြမရှိကာလအကြမရှိမြန်မာလေကာလမချာဘာပေါ့လဲတကယ်လည်းမယူနဲ့နော်အမင်းအင်းဒီယူဆတာကဘုရားဘုရားသိရတာပါလို့ခေါ်ကြတာလက်ခံပြီလားကိုယ်ရည်လည်းဟုတ်ပြီနော်ကဲမြေုံပစ္စည်းပဲတက်ချူစီပါပြန်လိုက်တယ်မကြည့်ပဲနဲ့သူတက်ရှူလိုက်တာနဲ့သင်္နာရင်ရံပတ်အကြီးပြန်လာကြီးပါမလာဘူးလားပေါ့ဖွဲ့နေတယ်နည်းနည်းမဖွဲ့ပြီးသားပါတာပေါ့ဒါပေမဲ့အဲ့ဒါကိုတော့သိကဗျာဝနဲ့တည်ထားတာစကားပြောပါမလားအဲ့ဒီလေးကစကားပြောလားဘာလဲပြန်လာအကြီးနဲ့ဒီပြစကားပြောပါမလားအပြားနဲ့သာပြောပါမလားပြောတော့ပြောတော့ဖွဲ့ရင်လည်းအတိတ်တည်းပဲအဟောင်းရှိပါမလားပဲနေပြီဆုံးသွားတာ။ငါတော့အော်ပါမလား။ပြည့်စည်ပြီရှုစီပါမလား။တင်းလာတဲ့အမြတ်သိဉာဏ်နဲ့မေတ္တာနှကောင်းပါစေ။နှစ်ခုပွဲနာဖို့အရေးကြီးတဲ့ပေါ်တဲ့များကြီးဆုခင်ထားလို့ရလား။အကောင်းတဲ့ဟုတ်သေးလား။တတ်တာဟုတ်သေးလား။ငါတို့အော်သေးလား။အဲ့အဲ့ဒါတော့တူရ။ဘုဘတနာပဲဒီ။ဆက်ပါပြီလား။နားလည်ပြီလား။ကောင်းပြီအဲ့တော့ဘုန်းတော်မှတ်ရမှာမနာပေါ်လာဒီတတ္တဝါမဟုတ်ကြောင်းဘုခိုင်းပါအောင်ပြရတာဟောတာရှိပါတယ်အဲ့ဆိုပြီးတော့မနာမှာကြတော့ဖွဲ့စည်းအာဘောကောင်းတော့ဖွဲ့လာတာပဲဖွဲ့စည်းအာဘောပါလေအာဘောဖွဲ့လိုက်တော့ပေါ်တာနော်တလေးပါဆိုတော့လုပ်မရဘူးတဲ့အဲ့ဥမာရာဖြစ်ဆိုရင်ပရိဒတ်ကလည်းအာကြီးနေပြေသောဘာရောအာကြီးလို့ဆိုရင်အာဘောနဲ့အာကြီးတာဆိုတော့အတဲ့ငယ်တဲ့အချိန်ကြမ်းမှလည်းဒီမှာဆိုရင်လေနာလည်းမှာအခိုးလည်းကောင်းတယ်မလားအဲ့ဒီမှာမတော်ကဖွင့်တယ်ဖွင့်အားကောင်းရင်ဥမာအဲ့ဒီလိုဖျားအားဆိုင်ပေါ်တယ်ခင်းနေချမ်းနေမျက်စိနဲ့မျိုးလိုပေါ်လာနေဟုတ်လားဒါပေမဲ့လို့ကြမ်းမေကောင်းပုဂ္ဂိုလ်ကပြန်မှန်းအဲ့ချိန်နဲ့ကားဆိုရင်ဖျားကိုပေါ်ပါမလားဖွင့်လို့မရဘူးဟုတ်လားတကယ်တည်းနော်ဘုရားငယ်ရတဲ့အချိန်နဲ့အချိန်မြတ်ဖျားရှင်ကိုဆိုရင်ဖျားကသာရင်ဩဃာသနာဆိုတဲ့ငါမိတ်တော်နေပြီဘုရားဘုံပေါ်နေလေလေနော်အဲ့တော့အားနေတဲ့ခါကျဖွက်လို့မရဘူးဒါပေါ်လာဖွက်လို့ပေါ်တာအမှန်ပဲလေလေနော်ဖွက်အားကြောင့်မလို့ပြင်းတဲ့လေးကြီးကသာဆုလိုက်တာဒါအမောင်ရည်တဲ့ဘလောက်ရှိတဲ့ဆိုရင်မြတ်တော်တဲ့ဓမ္မကလေး9000လောက်လုံးပဲဟုတ်လဲကလေး9000လောက်နဲ့ဘုရားမြင်တော့ဒီကဖွက်ရင်းနေဘူးပဲပြတော့တစ်ခတ်ကလာကလေး9000လောက်ဖွက်ရင်းပြတ်တတိယရည်ကလည်းရပါတာကကလေးပါကြောင့်ဖွက်လဲဖွက်တယ်ကလေးပါကြောင့်လည်းလောင်ပြီးတော့ပြေးပါတယ်။သူကြောင့်လည်းဖွဲ့တယ်၊သူတိုင်ကြောင့်လည်းပြေးတာ။ဖွဲ့ရင်လောင်မှာလား။အဲ့တော့ဖွဲ့ရသွားရင်ကံကအမုံနဲ့ပြက်တာ။ခဏစိတ်ကခေါ်တယ်ဖွဲ့ရတဲ့ရင်ကျင်းတယ်ပေါ့။ဟုတ်ပါလား။အဲ့တော့ဈေးမှာအမုံလေးတည်းပမာဏကိုဖေဟဟောပစ်ခဲ့တယ်။ပရမအနုဘီဝေဟောပစ်ခဲ့တယ်။ဒါလည်းလေပရမအနုဘီဝေ။ဟောတိုင်းရင်နေငယ်တဲ့ခေါင်းလေးတကားကိုတဲ့ခဏခဏမပေါ်လိုက်ပါတဲ့ဘလောက်ပေါ့လဲခဏပေါ့တပေါင်းကြီးကလိတ်ခါဘုရားနည်းပေးထားတယ်သူတာမန်ကြီးလိုက်တော့တောက်တန်လေးရှိတော့တစ်ပြစ်ထွက်ရေးတဲ့ခါမှာအမုံလေးတွေထွက်လာတော့လားအဲ့ပမာဏပြတယ်နော်အဲ့လိတ်ခါပမာဏကိုဘလောက်ထပ်ပုံလဲဆိုရင်30နဲ့60တပေါင်းကြီးကလည်းခေါ်လိုက်ကျန်ဖယ်လေးကြီးယထာသွားတဲ့ခါမှာဖုံးမထဘူးလားအဲ့ကျအသေးဆုံးပုံလေးတွေပြတယ်အထင်းညိုတဲ့ခါဘလောက်ထပ်ပုံလဲတဘောဘလောက်ကာလို့သိစားတို့တော့ဒီမှာထင်အောင်ဘက်ကနေထိုးတဲ့အခါနေလမ်းကြောင်းကမုံလေးတွေတွေ့ရဘူးလားဘယ်ပရိုဂျက်တာရှိမှာမုံလေးတွေရှိတယ်ဒီကောင်အနေနဲ့မတွေ့ရဘူးနော်အဲ့ဒါသိစားရင်လို့ခေါ်တယ်ဟုတ်ပါမလားအဲ့မျိုးတစ်ခါထပ်ဘလောက်ခတ်ပုံနော်အဲ့ညာနော်အဲ့ညာနဲ့ပုံလိုက်တာနော်တဘောဘလောက်ခေါ်လို့အဲ့ဒါကိုသမီးရအောင်နုထပ်ထပ်ပုံလေးတွေဘလောက်ပုံနော်တဘောနီယာပရမနိတေနအာယောဖွယင်းပြမိလားဖွယင်းပါလေဖွယင်းပြရင်ရှင်ဘုရားရဲ့ဘာလို့ပုံကြီးဖြစ်လာတယ်လဲဆိုတော့မင်းသိနေလားအဲအဲ့ဒါဖွယင်းတွင်းကြီးတော့အချိန်ကြီးရတာဒီစိတ်ကဖွယ်ပြီးလို့ဒီပုံဖြစ်ရတာတော့ပေါ့လားဒီမှမြင်မဲ့တစ်ခုမှမုံလေးကြီးပြည့်အောင်ဖြစ်လာစိတ်ကဖြစ်ပြရဖွယ်လာအဲ့တော့အချိန်ကြီးတဲ့အခါမျက်တော်တစ်ခါကာလနဲ့စိတ်ကဖွယ်တဲ့အချိန်ကခရီးသေးသေးဟုတ်လားရုပ်ပုံရပြည့်တဲ့တုံးကဘယ်လောက်လဲ3000ပဲပြည့်တဲ့တုံးတော့ပြည့်တဲ့တုံးကလေး9000လေးရှိတယ်
ီကဖြည့်တဲ့ဒီမှာမုံလေးတွေဖြည့်ပြီးတဲ့တုန်းကခရင်တဲ့တဲ့ဒီမောင်းတစ်ခါဖွဲ့ရမယ်အုံပြီးပူများတယ်နော်ဟုတ်ပါလားအဲ့တော့အကျိုးချာတေကျိုးနေတယ်ဖြစ်တေတုံးတော့ပဲတလုံးပြည့်ချိန်မှာအင်းနဲ့ထပ်ဖွဲ့နေတာဒါကိကျိုးဖျားတော့တယ်ရောဘုရားတင်ချားဖြစ်ပါတော့ဟုတ်ပါလားထပ်တယ်မဟုတ်ရင်ဖြင်းတက်ပါလေပြန်လို့ရှိတာဘုံနဲ့ပြတာဟုတ်လားဟုတ်ဘူးနော်ကြည့်ကိုနေတဲ့အိမ်မန်းတမ်းမှာလည်းဘယ်လိုပုံလဲဆိုရင်ဒီနေ့ပုံလောက်နော်ဆက်တော့ဖတ်တယ်ကျွန်တော်ကျန်တယ်ပါပါလားညနေလည်းနော်တမိရင်သာတော့ပုံလဲဆိုရင်ဘုံလို့မနှောပေါ်တဲ့ပုံကြီးတက်တော်မဟုတ်တော့သိတာပါတခါရုပ်လာပုံနဲ့တစ်လေးပါးတော့ဖြစ်တာဟုတ်ပါဘူးသိမှလောက်တာကလက်ခံသွားပြီကျက်တဲ့ပုံတွေကအန်နန်ဂျီလို့ခေါ်တယ်။ဖွင့်တိုင်းတော့လည်းဒီလိုတွေ့ပြီးတဲ့လက်ခံသွားပြီနော်။ဒါဘုရားသုတဲ့မြင့်တယ်ဆိုရင်ရုပ်ပေါ်ရင်လည်းသူ့မှာပြီးတဲ့ရုပ်ကပါလာတယ်။သူ့ပါတယ်လို့ခေါ်ပါတယ်။ပြောကြည့်ပါဦး။ဥပါတာလို့တံပြောပါအောင်။ဥပါတာလို့အဲ့တော့ဒေညိုနော်ဝန္နာကန္နာကတ္တာဟုတ်လား။ဆက်လို့ပါအောင်။ဝန္နာကန္နာယတ္တဩဇာဝန္နာတာအရာမနာပါနဲ့။ခန္ဓာကအနတ်၊ယတ္တကအရာ။ဟောလာဆောင်ဖက်သက်ပြီးခေါ်တယ်နော်။အဲပါလာနေဆိုအတရားပါလာမှာဝိပုသောပေါ့ခရာ။ခုနေကဘုံရအတန်တန်ပြောမယ်။ဤကံလည်းမပြောလိုက်။ဤကံအတန်လည်းမလာဘူးလား။အဲ့တန်လည်းမပုံကံပါလား။ဒုနာပေါင်းတော်လို့ခန္ဓာမြတ်လောင်သွားပြီနော်။သိဉာဏ်တော့ကဲမနောမှာဤကံမပေါ်ဘူးလား။ဘာရောပါလား။ဘုရားသုခလုံးအဲ့ဒါအဝါစီကနော်ပြောရမယ်အယောင်ပါလေနဲ့ဟုတ်ပါလားဖတ်ပြမယ်ခင်ဂျိုင်းတဲ့ကောင်လို့ပြောရင်တစ်ခက်သားလို့ဖြစ်ပါဘူးတက်တူကြီးဆိုရင်နော်ဆေးရအဲ့လိုပြောရတာလေဖြူပါလားဟုတ်ဘူးတဝါတရားပါလာတာဗျာမင်းရှိတယ်အယောင်ပါလာသိကြပါဓမ္မရေမနောပေါ်တယ်အာလုံးဒီကတတ်တော့ဟုတ်ပါမလားတတ်တဘောလေးတမန်တော်လေးသုတ်ကင်ကလည်းရပြီလားရပါပါစကားပြောသွားလားအဟောင်းလားတည်တယ်လားတည်တယ်ပါပါတတ်တယ်မဟုတ်ဘူးလားရပြီလားအမိမျက်စိမိတော့အသက်ရှင်လိုက်တယ်ကိုမန်းဓာတိဘာမှာသုံးမထင်ရှားတယ်အေးလိုက်ပူလိုက်တဲ့အချင်းချင်းတဲ့ကိုမန်းလာမှမတွေ့ရဘူးလားကဲကာလမကြသိညံတော့မျက်နှာအမူအရာသက်ရှင်မြတ်ပေါ်မနေဘူးလားပေါ်လာလို့နောက်စီကဘုရားမင်းနဲ့တိုင်ညံနေပြန်ခေထုတ်တော့ကျွန်တော်ခင်ဗျားမျက်နှာပြောပါခင်ဗျားနှာခေါင်းကိုပြောလာခင်ဗျားလက်ကိုပြောလာငါကိုပေါ်လာဟောဘူးတက်တော့မဟုတ်ဘူးအဆုံးသက်ဖြစ်နေတာဘဝနဲ့ပြဆုံးသက်တာဤတဲ့ကလုံးပင်နော်တဲ့အနာနဲ့ကဲနောက်ပြင်းပြီးစက်ကျက်ဆိုတက်တယ်မကင်းဘူးလားတက်ပြီးကင်းပြီဘာပေါ့လားဒီမက်ခင်နော်အဲ့ဒါကိုတရားအဟုတ်တယ်ခေါ်လာဘာပေါ့လားသာမီးမေမောအမိနဲ့ပြန်သုံးတဲ့ကြောင်နော်ဥစ္စာပြည်အပြည့်ထွက်တဲ့ဉာဏ်ကဘုရားသင်သွားတာကသာမို့ဘုရားပြည့်တဲ့ဥပဒနာပညာလို့ခေါ်တယ်ဘယ်လိုခေါ်လဲဥပဒနာပညာဥပဒနာကပြည့်ညတ်ရေဖြစ်ပရမတ္ထသဘောကအမှန်ဝိမာန်ဉာဏ်နဲ့ရှိတာအပြည့်ပန်ဉာဏ်နဲ့ပေါ့နော်ကိုယ်တိုင်ကအလုံးအားနဲ့အခြေခံပညာရေကောင်းတာဖြစ်စေတဲ့အကြောင်းကိုလည်းအခြေခံသိတာတော့ပြောလိုက်ရင်နားမလည်ဘူးလားအဲ့အနတမီကြောင့်လည်းသိတာလို့ပြောလိုက်ရင်နားမလည်ဘူးလားအခြေခံအမှန်တန်ကောင်းမှုတော့ပြန်နားရတာတော့ဒီမှာသူကဘုရားမြင့်တင်နေတာပွဲလည်းမရတော့သူတောင်းလာနေသူပို့ဆိုးမယ်ပုံနာမှာကောင်းတဲ့ခင်တယ်ဘယ်မှမသိဘူးလို့ကြီးရမ်းမသိဘူးဆိုတော့ဘုလို့ပြောပြရတယ်မင်းကကိုယ်အလုံးနားလိုက်ပြီနော်ကောင်းပြီပြီးတော့ပေါ်လာဖြစ်တူလိုပဲလေရှေ့ပေါင်းနဲ့ဆိုရင်နောက်စိတ်ကအလင်းနဲ့ရင်အဲဆက်မပေါ်ဘူးလားသူကတက်ပြီးမကိန်းထားတယ်ရပါမလားမရပါဘူးဒီနေ့လည်းအဲ့လိုခွင့်ပြတော့နားပြီးတက်ပြီးကိန်းပါလိမ့်မယ်အဲ့တော့ကံနာကလေးပါမလို့လဲဘုဖုံးကြတဲ့တိုင်းတော်ပါပြီဟုတ်ပါလားလို့အမြင်မှတက်ပြီးကိန်းပါတော့ပါ့မလားအဲ့တော့ကလက်ပြီးရှုတော့မှာလက်ရှုမှာကိုယ်မှာအင်းဒီမီတို့တိုင်းတဲ့ကိုယ်မှာဖွင့်ပြလို့လောင်းတယ်မတွေ့ရဘူးလားအကလမ်းမကြမ်းဆိုမျက်နှာအမြာပေါ်မနေဘူးလားပေါ်ရောဟောရမူပညာနဲ့သုခတ်ပြီအဲ့တော့ခမည်းမျက်နှာကိုပြောလို့လား
นาลูกปอนในนี้ล่ะสุขเองทางลุยยากล่ะอันต้องแทนแต่เราเอาดีนะชี้แท้มาละสงสารไอ้ปัญญาแท้ที่มาเกี่ยมีก็บอกนะในนี้อะไรที่อายาได้ขออะไรแบบนี้อันยังไงยากลำบากที่จะขอเลยก็บอกนะเรียนว่ากินข้าวนะอำมองแต่วิจารณ์นะอีเดียนแต่ที่ขอมันยังมาขอเลยยังมันตั้งวัดเชื่อมีวัดน้องเรียนทางเดียร์ก็บอกนะแต่ได้ดูแลดูแลมาตรงนี้ก่อนนะน้ำเย็นนั่นก็เลยนะที่น่ากลัวเลยนะเราเทียนท่าอะไรนั่นนั่นนั่นเนี่ยมาที่จารินะอะไรที่นั่นก็กลัวเลยนะเราเทียนมาทาวละเป็นงานเบาๆนะแต่เราเทียนมาทาวละตามเรียนมาอีนี่นะแต่มีเพียงนี้เดียวขอทำบอกนะอะไรว่าเรื่องนั้นกูเทียนจริงๆก็กูเห็นแต่หน้ายาน้องพี่แต่ดีกินท่าเลยทำบอกนะอาตุมาพยาบุญมาโผล่แค่แรงงานทำมาแต่ได้ถูกแรงถูกแรงมากู้มาแต่ตะปอไม่ฉีดทำงานตัดหลอดป่านะเอเดียตุ้งแต่เดียตัดหลอดหูนะหูยุ่งนำมองนำมาเนาะยุ่งนำอาบุญอาบุญมาตัดหลอดหูดีนะสุขแก่คนยาดีนะคิดเสร็จมาละสงสารมาละแต่ยินร่มเย็นป่าบ้านเอ๋อพยายามปีนยาเนี่ยแต่ดีเองมีเอาบอกนะไอ้เงี้ยแต่ดีเองกินได้แต่เดียพี่ขั้นทางเรียนมาเองงานยากอะไรปล่อยปล่อยมาเพียงไรเนี่ยจะลงเรียนมาเรียนด้วยเนี่ยก็เรียนแต่ดีกองไรกองไรเองเองตัวดาพี่มาทับบังนะทับจังเออมาพูดแทนเส้นเลยเลยปีนี้เนี่ยมีเลยทำนะเส้นเลยดูเนี่ยขนาดดูตึ้งไม่ดีหรอกมาบอกนะตั้งแต่มาไปดูว่าปีนี้ส่งแต่ดานเงินแต่แค่ผมกับเพื่อนในนานเนี่ยก็อันนี้รอเนี่ยไม่มาทำอะไรเอาล้มหย่อนเดี๋ยวขอเอาถ้าบอกนะแต่นี่เกิดอะไรเนี่ยแต่เกิดเหตุการณ์ไปช่องล้มหย่อนย้อนหลังล่ามาเลยอันนี้เนี่ยกูมาล่ามาเลยแต่เราเองการทำใจไม่หนักเนี่ยมาโป้งนะพอเราทำไม่รู้เรื่องแบบนี้ส่วนแต่ใดที่เราจะย้อนหลังในงานเนี่ยมันย้อนเองล้มหย่อนดีไหมถ้าบอกนะถ้าบอกปีนาไอ้อะไรสารพินเยือนอะไรช่วยเวลานั้นมีร้อนสิในทางตัวละเก่งมีนานะไอ้เด็กจะลงเรียนมาเนาะเก่งทางเนี้ยแบบเรื่องนั้นนึกว่าเก่งทางอันนี้แม้แต่หนึ่งเดียวก็ว่ากงไปยังเจ็ดหลานาเนาะตุ๊บทำบอกนะตุ๊บเจ็ดไม่ได้เลยยากมากนะอันว่าอดีตนานจะนานเนาะอดีตนานนะทำบอกนะที่แท้มาการโน้มเอียงเป็นยังไงเก่งมาอย่างที่กิจการครบเนาะแต่ดีกว่าแต่ดีกว่าอย่างนั้นมองจากเราเนาะเขาบอกนะมองดีกว่าแค่มาอาจจะเสกได้ในเพศนั้นแอร์เราในเช่นนั้นอยู่พี่มีรถพวกแค่ไหนก่อนเนี่ยเช่นนั้นแค่ไหนเป็นตัวเองเสกได้นาดีนะแล้วผมบอกพ่อมันนะไม่ใช่เราไอ้ตัวเราดูไงนึกว่าตอนนี้ตัดเราเทียนทายงานเทียนทายมีเสกทายในเพศทายในนั้นมาตัดเรามามองตัวเองเนี่ยชื่อเรียกมาเลยที่ปรญญาที่สมดับไปทุกเรื่องนั้นเองสมดับไปเมื่อยังเดาจะปรญญาแต่เราเลยสมดับในรูปเรียนมาแล้วนะออดิบิโอเทนาชีดอกนี่ถ้าบอกนะถ้ามาตรงตามวิธีเกจิการนะครับที่ไม่ย้อนงานอะไรงานในย้อนมาสมดับจะโดนยังไม่นะโซบัวโซเมื่อแก่โซตีแต่ลิ้นจะแทนที่มันหาเราถ้าบอกนะแต่เรียกตัวชีกันซะเนาะไอ้ตัดตัวตัวชีเลยเว้ยนะพี่อีกการจูบิพี่จะจัดตัดตัวชีเลยเว้ยเมียนั่นเนาะตัดตัวมึงเราสมัยเช่นไม่ใช่เลยเนาะตัดตัวชีเข้ามาเนี่ยชีเนาะมาเนี่ยตาบอมมาเนี่ยมิตาบอมตุ้งงานชีนั่นเป็นมิตาบอมอเมริกาเปียงไงตัดตัวชีมารู้ที่ตัดที่เป็นเดียวกูเนี่ยตัวอย่างอเมริกาชีมารู้ข้างหน้ามันเนี่ยอันมีที่เปลี่ยนชื่อมาพอบอกนะพอละได้ที่นี่เป็นเดียวก็ได้วันนี้มีอยู่ที่ชื่อเป็นเดียวนะพอบอกนะไอ้เมตตาพ่อเนี่ยไอ้เรามาตุยกองนิ้วไว้บนห้องนี้วิดีโอมันไม่ตกแต่ตอนนี้เนี่ยเอมาบอกว่าเอแต่เนี่ยเนี่ยยังวันอาบินอะไรพอบอกนะไอ้เรายังบอกเลยมันก้าวมุชาก้าวมุชาชัวเซอุชา
အာရုံတိုက်ကြတွေးပြန်တော့ပေါ်မှာပဲဒီမြင်လဲတွေးပြန်မပေါ်ဘူးလားအတန်ကြာတွေးပြန်မပေါ်ဘူးလားနိုင်ရတာဒီတွေးပြန်မပေါ်ဘူးလားသူလက်တွေတွေးပြန်ပေါ်မနေဘူးလားပေါ်မှာနောက်စိတ်တာတဲ့ဖတ်တာဖျားပြီးတဲ့ပြင်ရတဲ့ဆိုရင်တော့အဆုံးတတ်တတ်ပြရပါဘူးအဲ့ပြင်ရတာလို့ခင်တက်တာခင်တော့လေဗျာကုသိုလ်ဖြစ်အောင်လားမေတ္တာပေါ်မှာတော့ပေါ်မှာလေမေတ္တာပေါ်ရတတိထဲ့ပြီနော်ဖြစ်တဲ့တည်းတရားပြည့်စုံအောင်မြင်တာဝန်တာတဲ့ပြည့်စုံပိုင်းချမ်းသာပြီဉာဏ်လည်းပဲတတ်တာဒီချင်းပြန်လာဟောပါနော်အမှတ်တယ်မများပါဘူးနော်အာလုံးအာလုံးတဲ့တည်းမနှောဒီမပေါ်ဘူးလားပေါ်လာမှနောက်သိကတတ်တာခင်တာမှာပဲဖြစ်တဲ့မေတ္တာပေါင်းလိုက်ပါတဲ့တတ်တည်ခြင်းမှာဒီမေတ္တာပေါင်းလို့ပြဿနာပြည့်စုံတာကိုပြောဖြစ်သွားပြီခါဒီချမ်းသာသူတို့ညီလာပြီးရုပ်ပြီးကြည့်နေလားအစ်ကျင်တော်မယ်အဲ့လိုမျိုးတွေထက်လာလို့ဒီပုလို့ရမညာပုံညာတက်ပါလို့အာရုံစိုက်မျိုးတွေထဲတန်းတန်းပြီးပါတယ်။သာမကောင်းမှုရှာကောင်းမှုရှာဘောစိတ်ကိုသိကျူရတဲ့အတိုင်းပုံတော့တက်တာမထင်တော့မှဖြူစင်လာတယ်။အရှိရှိတိုင်းတွင်ဖြူစင်သွားပြီပေါ့။တဘာဝအမှန်တရားကိုပဲဖြူခိုင်းတာပါ။ဒုက္ကနာပါလား။ပါဘူးလေ။ဒါနဝိလည်းမဟုတ်ဘူးလို့လက်ရှိအချိန်ရှူတဲ့ဒီမှာတွေ့တဲ့အကံကြောင့်ဒီမှာပေါ်လာတဲ့တားလို့ရတာ။ဒါနတွေ့တဲ့အကံအချိန်ကြောင့်လူလုံးကရပ်ပါမလား။ဒီကအကံအချိန်မကုန်မရှင်းလူလုံးကရပ်ပါမလား။ရပ်ပါဘူး။မရရင်သိကပေါ်မနေဘူးလား။ပေါ်။ဟောအာရုံနဲ့အသိတွေပေါ်မနေဘူးလား။မနှောဒီပေါ်လာရပ်လို့ရဘူးလေ။ဖျားလည်းမရဘူး။ရမ်းလည်းမရပေါ်နေမှာပေါ့။ဝိပါကလို့ခေါ်တယ်။ဟုတ်ပေါ့လား။ရတဲ့အသိကအကံကသူများသူစက်ခဲ့တယ်သူတဲ့ပြောသူလည်းလည်းလုပ်တဲ့နေလေဘုရားရှင်တော်ကဆဲတဲ့အတိုင်းကြာတာမှပဲဒီအဲဒါဘုရားရှင်ကြောင့်မဟုတ်ရင်ခံရတယ်ကြောက်ကြတာချိန်မလို့ဖြစ်တယ်တွေးတွေပုတ်မှာလူကဓာတ်နဲ့ပဲထုတ်လာတယ်ဒီကောင်ဘုရားရှင်ပြန်လာတယ်ပြုတဲ့ကံအချိန်ကြီးလိုက်လာတာအလိမ့်တဲ့လာတာနော်ပြင်ကြရင်ရှောင်လို့မရဘူးဗမာတွေရှောင်လို့မရဘူးလေနော်သူများလည်းပဲအမွေကိစ္စမှာဒီကိုရင်းကြောင်လုံးနဲ့ပြစ်တတ်ခဲ့တာဗာလဲပြစ်တတ်တာလေအဲ့ကံနဲ့လိုက်တာဒီဝရကကြောင်မုံစုံမကြောင်အောင်ပြန်လာတော့တာဘုရားရှင်ကြီးလောင်းတော်ကမြတ်တဲ့အများကြီးခဲ့တဲ့ကံထပ်တော်ကမြတ်တဲ့မတည်ပါဘူးယေကြီးကစောင်းပေးပြီးကြောင်ဝတ်ပြစ်အဲ့ဒါပြစ်စင်ကဗုဒ္ဓကိုကလေးပါလုံးကခဲနေပြစ်လိုက်တာရှင်မဗန္ဒာပြောလိုက်တာဖတ်သားဓုဗ္ဗတောင်ပြောရင်းပီတိအရန်ကြောက်ကြံခံတယ်ဒီတဲ့ကိန်းတာဟုတ်ပါမယ်ပဒါမဖြစ်သွားပြီအာဖြစ်ပါလားညာရင်အာဘောက်ဒီကုန်ပြီဆိုရင်ဝမ်းမတားနိုင်တဲ့ဟိုထဲကိမလေးဟုတ်ပါမယ်တော့တော့ဘူးနော်ပိတာလည်းထားဟုတ်ပါမယ်ဒါသူများတို့ကတော့ပြောလိုက်တယ်ဆိုရင်ဒီမှာကိနေပြီဒါကုအနန္တပဲပိစ္ဆာဗုဒ္ဓဆိုတန်ညာညာနာတိုက်တာတဲ့ချိန်မှတဘောလုံးမှန်တယ်ညာအနေနဲ့ချိန်မှလေးတစ်ချောင်းနိုင်ပြီးရောက်ချက်တာထိအဲ့ဒီလေကြောင်းကြည့်လို့ရတာနဲ့တခြားနိုင်ငံကြီးတွေကံဘာပေါ့လားတခါဘယံဘာတခုမှာတဲ့အရင်ဘူးတဲ့အချင်းအပြင်းမဲ့တဲ့နန္ဒတရားကိုအပြင်းမဲ့တဲ့နန္ဒတရားဓာတ်နဲ့ထုတ်တာကူနေအဲ့ကံလိုက်လာလို့ချိန်မှာဓာတ်နဲ့ဘတ်ထုမှာပြောက်တယ်ခင်ဗျားတော့ရှောင်းလို့ရလားဒါမျိုးနည်းနည်းကဘုရားကခေါ်တယ်အဲ့တော့မြတ်ပြည့်ကြမနောပေါ်ကအာလုံးတွေတားမြတ်ပြီးမြတ်ဘုရားလားတော့ပေါ့လားသို့သော်ဘုရားကနောက်စီကတတ်တာယူသေးလားဓာတ်လို့ယူသေးလားအဲမြဲတယ်ယူသေးလားဟုတ်တတ်ဆောက်ဆုံးတတ်တယ်ဘုရားကြောင့်လွတ်မြောက်တယ်ဘာပေါ့ဘုရားညနေပြီနော်တအမှန်ပဲဒီတဲ့ကွာတော့ကျင့်တယ်ယောဂတားမြစ်တယ်တော့တတ်တာချင်းလို့နားနေတော့ရင်တော့ခံပြီးတော့အဲ့ဒါမဟုတ်ဘဲနဲ့သူတို့အမှန်တည်းသုတ္တတန်တော်ကိုလွတ်ပြီ။ပြန်ပြတရားကလွတ်ပြန်ပြန်လူလေးလား။အရှိရှိတည်းထူတာလေ။ဒါဆရာကြီးနဲ့မိရှိတာ။တရားဆိုတာဝဲတဲ့ဘူတံဘူတံတော့ပတ္တိလာ။သမားအရှိမရှိတဲ့ဉာဏ်နဲ့ရှုမြင်နေတာသမားပြနေတာ။တာပတ္တိလာ။ဘယ်နောက်ကိုလဲဟာလို့ထူတာပါလေလား။ဟုတ်။တော့ပါလား။ကနနောနာထာနာပေါ်သမ ्या လည်းတတ်တာမရှိဘူးအခုရင်းစင်လာရအောင်အစင်းသက်ပြီးဒီမှာတိတဲ့သဘောရတတ်တာပါအာသံတည်းကြည့်ရနော်အတန်တက်ကြည့်ရတတ်တာပါအာ
တိတဲ့သဘောလေးပဲယူနော်အနန္တတ္တပါတာတရားသာချူလိုက်ခြင်းတတ္တဟုတ်တာအဲကိုမအေးတဲ့ကိုလည်းတတ္တရာတတ္တဟုတ်မနောပါရိကတတ္တဟုတ်ခဏမရှိတာအဲစိတ်နဲ့ရှင်ပြတော့ကြောင့်အဟောင်းကတည်တည်တာပေါ်လာကြတယ်ကဆုတ်တယ်လို့ရလားမရပါဘူးအရှိသမလားသုံးသက်လားသုံးသက်ပါဗျာအဲ့တည်းငုံနေတာပြီးပြီအဲ့တည်းကိဣတိနာတိခံတာဟဲ့လောရခံနိုင်ပြီပြီးပြီနာပြန်လာပြီးပါလျက်ဆိုင်နေဒီတိုင်းသာရှိပါဟုတ်ပါလားအဖေပြေလို့ပတ်တနာလေးဟုတ်ပါလားအရင်ကြားလို့လည်းမတူဘူးနော်ခုခေါ်လာတဲ့ဒီကြားလို့တူလားလက်ကွဲမနေဘူးလားဘုန်းတော်ကျန်တာမဟုတ်ဘူးနော်အဲ့ဒီလိုတက်မွေးနေနေရတာလေသဘောလားအင်းမိတာလားရပြီနော်အောင်ပြီနော်ဆိုင်တဲ့နာရပြန်ကြည့်ရအောင်နော်ကြည့်ရအောင်ရုပ်ကိုမြင်တဲ့ပြဿနာကာလမှာသူ့ရဲ့ကံအရှင်ရအားလုံးဒီဘာရပဏမပေါ်လာတယ်ခြောက်ပါအာမနပါလို့ခြောက်ပါ။အံတိုက်တဲ့ဌာမသိတာဌာနခန္ဓာ၅ပါးဖြစ်တယ်နော်။ခန္ဓာ၅ပါးဖြစ်တယ်။တရားလာပြီနော်။ယုတ်ဒီပြီးပါမလား။ပြီးပါ။နည်းဒီပါမလား။ပြီးပါ။ယုတ်နဲ့တပေါင်းနဲ့ဖြစ်။ပေါင်းနဲ့ဖြစ်တာပါပြီ။ဒါဆင့်ဖြစ်တာပြီးပါနဲ့။ဒီသာသာနောက်နဲ့မနောဒီမနောဒီအောင်ကိုယ်ကိုတောင်းတာပါပြီးတာနော်။ကောင်းပြီအဲ့ဒါမှနောက်စိတ်ကြတိတာတဲ့။ဒါပေမဲ့အမှန်တကယ်လို့များပါလေ။မနာကိုလည်းဉာဏ်ကြီးရပါလေ။ဒိုင်းလေးဖက်ကြတာလား။ဆက်ရတဲ့နေရာလေးမှာနော်ဒီမှာအမောင်လဲဖုံးလိုက်ပြီရောတဲ့အဲလာနေလားအဲမလာတော့ပလန်တက်သွားထင်ပြီစဉ်းစားမှာငါတဲ့ငါလည်းငါစီဆိုတော့အဲ့မှာလေမပြတ်တော့ဘူးလေအစောတက်တာမျိုးဆက်ပြီးပို့ချုပ်ဆက်တာဆက်ပြီးခေါ်တယ်ဒီမှာတဏှာအဆင့်ခေါ်တယ်တက်တာလည်းစိတ်ပါလေတဏှာဆက်တာတဏှာကတက်ခါရာဒိဋ္ဌိငါထင်တာကမာနငါပိုင်နေငါနဲ့ပတ်သက်တဲ့ငါ့ကိုငါထင်တာတဏှာကြီးပြီးဆုံးတာပြည်ပါ့။ပြီးရင်ကိုကြိုက်တာလေးတွေအနာတ်ပဲလို့ပုံပေါ်ပြီးတဲ့တဏှာဆက်။အဲအခုကြိုက်တော့မှအကောင်းတဲ့ပေါ်မလို့ဆုံးဖြတ်တာဥပါဒံဒီကံဥပါဒံကံ။ဟုတ်ပါလား။အဖြစ်ပြီးနေအောင်ပတ်သက်စီဘယ်ထောက်မလဲလို့ရှောက်ဖို့ခေါ်တာ။တစ်ထက်တဲ့တစ်ထက်တဲ့ရှောက်ဖို့ရင်ကြိုက်တဲ့တိုင်းနဲ့ကြမ်းမှာအဲ့ပုံပြအောင်လုပ်လို့ဆုံးဖြတ်ချက်ချလို့ဥပါဒံလူလာအောင်ခေါင်းနဲ့ခေါ်ပြီးတော့အတဏအခဲခံနဲ့ခေါ်တယ်။သူတိဆောက်တဲ့တက်လိုက်ပြီးတော့လာတယ်။ဟောပေါ့အချွတ်ကြတော့ခီလန်းကျင်းလိုက်တယ်။ကြီးတဲ့မြေနဲ့နေနေတော့အကြီးပုံခေါ်လိုက်တယ်။ခေါင်းနဲ့ခေါ်တော့တွေ့နေတယ်။ပုံခေါ်တဲ့နေ့တော့လာပြီ။အဲ့တော့ပရမကတတ္တမဟုတ်တာကိုတတ္တချင်းပြီးတော့ကငါ့ကိုငါ့ကိုဖွက်လိုက်တာတဏှာဖြစ်။ဟောပေါ့နော်။ဘယ်လိုလုပ်ချင်တာနော်။အဲ့ဒီဖြတ်တဲ့တာဖွက်တာအဲ့ဒါရွေးချယ်ပြီးတော့တဏှာဆင့်တယ်။ပြီးမှဒီပုံစံဖြစ်အောင်လုပ်မယ်လို့ဆုံးဖြတ်ချရတာကိုခေါ်တယ်။ဥပဒ်။အဲ့မှာအကောင်းတွေကိုကြိုးစားနေအာထုတာကံနေ။အလိုမရှိဘူးလား။ဒီသူများအကြောင်းလားဘုံအကြောင်းလား။မိမရတယ်ဘလို့စီမံရေးနဲ့နေကြတယ်။ဘလို့ပုံစံနဲ့အပြီးသားဆုံးတာကပုံစံချတော့ထားတာရှိတယ်မယ်နော်။ဥပဒ်ကဘတော့ကြီးလေးသေးတယ်မသိဘူး။မိမရတယ်လို့ကဒါလောဘနဲ့ပြောတယ်အာနကဏိလောဘနဲ့ပြောတယ်နော်မိဖုရားကျုံကစီဝါရှာတာတိမ်မမလာတော့ရင်နားမှာတိမ်ပြပြရင်နားမှာလားဘာလာပြရင်နားမှာဘာလို့ကြိုင်နားမှာအတိုင်းတာမရှိဘူးလားကျန်တော့ရှာပါလားဟုတ်တယ်လောဘတော့မပြီးနိုင်ဘူးလေချက်လို့ပြီးနိုင်ဘူးသဘောကြလားဘာပြတယ်ကတော့အော်တော့လို့ရှိရင်စင်မြန်ကန်းဆိုဘုရားထင်ကြီးလားဒီမှာတော့လုံးဝနိုင်ငါသူပြန်လို့ဆရာနေရတာပြန်လာတယ်လေဆန္ဒမပြည့်နိုင်သေးဘူးဖြစ်နေတာအေးဆုံးနိုင်စီပါမလားပြည့်တယ်လို့မရှိသေးဘူးလေဘာကြောင့်လဲဆိုတော့သူကချက်တယ်လေလို့ဘုရားသုံးပါတယ်ဘာလို့ချက်ချက်တာအပြည့်နဲ့ချက်ချက်လာတာဟောပါလားအဲ့ဒါချက်လို့လည်းလို့လည်းမပြည့်နိုင်သေးတာတော့မပြည့်သေးဘူးအဲ့ဒါတော့နော်ကျတော့ဟာလေအဲ့ဒါဒီတရားကြံဒီသူလည်းလည်းတက်ပြီးမကြိမ်ဘူးလားအေးမီအနာကန္တတိအိမ်တော်ရတယ်ကမ္မတတိအိမ်မီကိန်းတော်အားလုံးဆိုရင်အတွေးနေမှာဆိုရင်လက်ရှိစီဝါရေးတဲ့အတွေးနေရာပုံမကြည့်ဘူးလားစီဝါစေခွင့်လောကမှာကြီးကျယ်မနေဘူးလားဒါတော့နဲ့မနာရဘူးလေစေခွင့်လောကတောက်တဲ့နားပြီလားနားသေးဘူးလားဒ
တကယ်ဆိုရင်တော့ဘီဒီအေးစေးနားပြီးတော့မပြေတော့ပြန်ဘယ်ကိုရှိတဲ့နေရာပြန်ပြီးအေးစေးနားနေရှိတာလည်းပြန်ပြန်စားလို့တွေးလာဆိုတော့မပြေဘူးလားရှိတဲ့အိမ်လေးနဲ့ရောင်းချတယ်ငွေတွေဘောကပြန်တော့မတဲလေးဆိုနေမှာစိတ်ကူးလားကူးလားရှောက်လို့မရလားအဲ့ဒီနေမှာဒီနေ့အမြဲတမ်းထားတာဒီနေ့ငါပြောတခြားနေကတော့ဘာလဲချင်းကြီးလေဟုတ်ရဲ့လားဆိုတော့အဲ့လာတဲ့အပေါင်းနဲ့တက်ပြီးမကင်းဘူးလားကိန်းတော့မထမ်းအဲ့ဒီမှတန်းနေပြန်ပေါ်တာအားရသေးလိုက်တဲ့ဒီပုံကြီးပေါ်ဖြစ်စင်တယ်များမလားဟုတ်လားတကယ်ရှိတယ်ပေါ်တာသိတယ်ချင်းရကြီးပါလားအဲ့တော့ဘဝရကလည်းမြင့်ပါလားဘယ်လိုကောလဲဘဝရမြင့်တယ်ခေါ်တယ်ဘဝကမြင့်ကြတော့ဘဝနဲ့ဘဝတည်းမဟုတ်တော့ဘူးဟုတ်ကဲ့နမဟာတော့ဘာဖြစ်လဲပြီးတော့ဘယ်ဟာမှမကျေနပ်နိုင်ဘူးဒီထဲကဖြစ်နေတာကြီးတာမသိတော့ကွာဟာတော့ဒီမှာကကျေနပ်လားတလုံးအေးမလားပြမလားဟုတ်တယ်မကျေနပ်နိုင်ပြင်တာဘယ်ဟာမှမကျေနပ်နိုင်ဘူးဘာလို့လဲဒီထဲမှာဖြစ်နေတာကြီးနေတာအဲစိတ်နဲ့အဲ့ဒါစဉ်းစားလို့ရှိရင်ဒီကတော့ပူပြီးဟောပါလားဟောပါပြီလားအဲ့ဒါအာဟုလို့ခေါ်တယ်သူခေါ်တယ်အာဟုဘုရားသခင်ကောင်းနေတာ။အဲ့ဒါတည်လာတာ။ဟုတ်ပြီနော်။အဲ့ဒီငါးနေဒီနေ့မှာမကြည်မနဲ့ဖြစ်တာပါတော့လို့ဆိုတော့ဒီနေ့မှာဖြစ်ချင်တာတွေကပတ်တန်းများတော့နေ။ဟုတ်ပါ့မလား။ကျောင်းတော်ဖြစ်တယ်ဘယ်ဟာမှမတို့မကြနိုင်ဘူးလေ။လက်ကလေးတွေကလည်းညာကြောက်ပြီးတော့ဖြတ်ချုံနေတယ်။အနည်းပါတော့ငါးကောင်လုံးရတာ။ဒီမှာအားမရတော့ငဲတယ်တဲ့။အဲ့မကြည်နဲ့လည်းဆိုတော့တော်တော်ပြောရင်းနဲ့ဟဲဟဲတော့တော့ကြီးတယ်ထင်တာပဲ။မပြေးနိုင်တော့ဘူးလေပြစ်ချင်တာများနေတာပဲဆိုတော့ဒါဖျားရပါမယ်ပြည့်တယ်ပဲရှိမှာပဲတဲ့လေခလားအဲ့တော့ဆိုကြပါလားမလဲမေးတော့တတိနေခင်းတော့ဟာတဲ့ဆိုတော့အများကအားမရတော့ဒီမှာကံရနာကအကုသို့တဲ့အကုသအောက်အောင်ခေါ်တယ်ဘယ်လိုခေါ်လဲဘုရားဘုရားဘုဆိုတော့ဘုရားနဲ့ဘုရားကတွေ့ရပါပါလိမ့်မယ်အတိတ်တွေအစားပြဆက်နေပြီးပြီးတွေ့ကြအမုံနဲ့ညလိုက်တာပဲပူရင်ညလာတာအယောင်နဲ့မင်းတို့အဲ့မှာဆူလို့လာတာပဲဟောပါ့မလားအမရပူလေးတွေတဘိုးကြလေးတွေအယောင်ပင်လေးတွေတဲ့တယ်ပဲနော်အေးမှလင်းတာလေဖယားကိုကြည့်လားတဲ့တဲ့တိုင်းမနာပါတော့ကျွန်တော်၆တန်ဖတ်ပါဦးဖယားဖြစ်ပြီးတဲ့နာမဆက်စီရဲ့ညောက်ကြမှာလို့ဖတ်တာခဏမောလိနေမှာခုနှစ်ရက်ခွေသားလို့ညောက်မှာနေတာကျန်တာတက်ပြတ်ဝါရီယာရှိတဲ့မနက်ဒီနားလားဒီစိတ်နဲ့အာရုံစင်ပြတဲ့အလုပ်ပြန်ကြပါအောင်စိတ်နဲ့အာရုံစင်ပြတဲ့အကောင်းပတ္တနာလည်းဒီအာရုံမှန်တယ်များခန္ဓာငါးဖြစ်ဖြစ်ဖြစ်ရတတ်တာပါလားဟုတ်ပါဘူးအဆုံးသက်တဲ့ဒုံပင်းနေအမှန်တန်ငိမ့်တာလေအေးသက်ကတန်းပေါ်လာဒီအေးသက်ကခွန်လေးတော်ဘုရားစိတ်သားလိုက်ခွန်သားလိုက်တာနော်အခါမတည့်ရက်ပြီးတော့ဘောလိပ္ပကြီးမေတ္တာမှဆွေးနေတာခွန်လေးတော်အေးသက်ထုံးသားတယ်ရှာလို့မလာဘူးနော်ဘာမှလည်းထားမစားဘူးအဲဒါဘောလိပင်နဲ့ရက်တော်ကရှားမှာအနောက်လေရှိမှာအတောင်ထွက်လာတန်းဆောင်လေးစိတ်ထားတယ်ထုံထားတယ်တကားလိုပြောကြမရှိဘူးတွံ့ရောက်နေတာနော်ဘောလိတဲ့နေတဲ့ခေါ်တယ်ဒါခေါ်တော့ဒီမဆက်သေးရရှိပြီအဆက်ရှိရပြန်လို့လားတဏ္ဍာရွှေရင်မှာပြီးမှခေါ်ကြပွားတာပဋ္ဌာန်းကျမ်းပွားတော့ဒီအစဉ်လေးရဲ့အသေးလေးကိုပွားတာအဲဒါမှအေးတယ်ဒီများပြီးရောင်လေးတောက်လာတာရောင်လေးချက်လာကျမမစားကျမနဲ့တက်လာပြီးတော့ဟုတ်ချက်မစားရက်ခတ်တော့အဲ့တော့မှဘုရားကမှဖြစ်ပြကြတာတော့ပါ့မလားပြီးအေးရင်ငင်းတာလေညာလည်းပွင့်ပါလေပွင့်တော့ဘုရားတော့တကယ်ငါ့လိုပဲတကယ်ပွင့်ရင်မငင်းတော့ဘူးတော့ပါ့မလားတန်းနေပြီလားမင်းအေးရတော့လားပူလာသားလားပူရပါမှာဆက်လို့တည်လာပဲမင်းပူတဲ့အကြောင်းမသိပါဘူးဖြစ်ချင်တာကညာဖြစ်တာလည်းကွာဟာလို့ဖြစ်တာလားဖြစ်နေတာလည်းလည်းအမှန်တည်းလျှော့ရင်မရဘူးလားအဲ့ကုတ်ဘွားကိုပြန်တုံးတယ်ဒီနာပါတော်လည်းပြန်ပြီးပေါ့ဟုတ်လားကိုရည်ရှိလို့အမှန်တည်းပြန်တုံးတယ်စိတ်ကိုရင်နေမရင်လည်းနော်ဖြစ်ကြတယ်ကျိုးရင်နေကြီးအိတ်ထဲအားတွေဇက်ကောင်နဲ့ဝင်လိုက်ပြီးကွာကြီးနေတာဘာမှမဟုတ်လည်းကြီးနေတာဟုတ်ပါဟမ်ဇက်ပေါ့လည်းနော်ဒါစိတ်ကိုရင်တော့ကြီးတာကိုဖြောက်ချတယ်ဟောတည်တဲ့ကုတ်ထားရမှာပဲဘုန်းနေတဲ့အကုန်တန်းလည်းဟာရံဖြတ်ချတာလည်းဟုတ်ပါလားအဲ့ဒါမှစိတ်ဝိညာဉ်တော့ငါတည်းကတေးမှတေးမှစိတ်ဝိညာဉ်ကလည်းဇာတ်ပေါင်းတော့ပါလေသူ့
ူမသေးလို့ရှိရင်ချဲ့ပြီ။အဲ့တော့ကိုနေတည်အကုန်အဲ့တော့ဖြတ်ချလိုက်မှလည်းငြိမ်သွားမှာလေ။ဒါပေါ့နော်။အဲ့ဒါဘုရားကဆင်ခဲ့ပြီတဲ့ဘုရားနော်။အမြဲမနဲ့တွေးတဲ့နေရာမှာတုံးနေဖြစ်ပါလားဘုရားပြတယ်။အကျဉ်းသာအဲ့ဒါပြောတာနော်။ဒီကိုရံသာသာဘုရားညာတောင်းတဲ့ဘုရားမအားမနဲ့တောင်းရနေပြီဆိုရင်ညာလာကြည့်တယ်ဖြစ်နေပြီမြန်မာပြည်ညာတော့နေပြီဟုတ်ပါတော့ဗဒမအဲ့ဒါကိုဒီလနဲ့ရင်တက်လိုက်ပါအောင်ဗဒတအားမနဲ့ရုပ်ရှင်နေခဏရံသာနဲ့ဒီနေရံသာနဲ့အပြောကျတဲ့ရုပ်ရှင်ဒီလနဲ့ထိတ်ထိတ်ငြင်းနေနိုင်ပြီထိတ်လိုက်ရသည်နဲ့တက်တာကအဲအလတ်ကြီးနေတာကြတော့အတွင်းပြင်ချဲ့တာမတည်တဲ့နာချဲ့တာဒီကိုရင်နာလေးအဲ့ဒါကြတော့တမန်လေးနဲ့တိုက်ရတယ်ဘဒ္ဒာမှာလည်းတမန်လေးကမထမ်းလေးရှိတယ်ကမထမ်းလောက်လည်းခန္ဓာပဏာလည်းပါတယ်ပေါ့နော်အဲ့ဒီမှာအကောင်းဆုံးအားလုံးတဲ့ကောင်းတာကတော့တေးတရားပေါ်တဲ့ကမထမ်းခုနကတည်းကခုနေတည်အခုအဲ့ဒီကမထမ်းကိုလို့ကိုယ်လေးကအကောင်းဆုံးပြန်လဲအလာပဲရတယ်ဆိုအတွင်းတန်တဲ့မှာငါမသိလို့စိတ်ကူးရင်တော့ဟုတ်လားအဲ့တော့ရုပ်နဲ့မဲ့နဲ့တည်ခဲ့တော့တည်တဲ့ပုံကိုလည်းမြင်ဘူးလားထိုက်တယ်အကောင်တန်းလမ်းမထားရဘူးလားခုနေဘုန်းကြီးမက်ဂနက်တွေသာကြောင်းဆောင်ပြန်ရသေးတော့မရအခုကိစ္စတန်းလမ်းထားရတယ်အဲ့တော့ရှိတဲ့ဒီနေ့ကိုလည်းဆိုင်နေလားဆိုင်ပါဘူးဒီဘလုံးရောမကြံနေဘူးလားကိုလုံးနဲ့ကြံနေပါလိမ့်အဲ့ဒီတွေ့လို့ထက်ရတယ်အဲ့တော့မှဒီကိုရဲ့အခြေအနေရောပါအလားစားကြီးတွေသာငြိမ်ပါလိမ့်ဟုတ်ပါလားအဲ့ဒါမှငြိမ်မလို့ပဲသာတော့ဒီလိုမရဘူးဟုတ်ပါလားအဲ့ငါဒီဘာမှကျိုးတဲ့တဲ့နဲ့သူတည်းဆိုတဲ့စကားပြောနေတာပြောတော့မှုဆိုတာအပ္ပတနာနဲ့ပြည့်လို့ရပါတယ်။အဲ့တော့ကျမကျိုးတဲ့တဲ့မှာကိုမာကဖွဲ့ပြီးတော့ကြောင်းနေတယ်နော်ပေါ်လာတာလည်းစကားမှမပြောတော့ဘူး။အဆုံးတည်းအလုံးလေးကမကြည့်ပါဘူး။ဒါလည်းလို့တရားထိုင်ရင်30ကျင်းရတယ်။ဒါတည်းကြည့်ရတာလေ30ကျင်းမှာရမ်းမထိုင်နဲ့နော်နှစ်ရက်ရှိပါတယ်။ဒါဘုန်းတော်ကအမှန်တိုင်းပြောရင်တော့ဒီတရားသိရင်တော့ဒုဗ္ဗာကပလာလာပြီခေါင်းရငယ်မို့တော့တာပါဥဒ္ဒယေခေနောအိနောကြာနေတဲ့ကြောင်းတက်တော့ကျမပါပါနော်ဘုရားဟန်ဖြစ်တော်ဟာမဟာတိပတ္တိနဲ့ဆက်လာတော့တမိကြီးက၃ညတမိငယ်ကရှိရတဲ့ရှိသေးတယ်တေးကြီးလို့ထွက်လာကြတာဟုတ်တိကြီးလို့ထွက်လာနော်အဲ့ကိုယ့်တက်ကိုရှာရတာအမှန်မှန်နေတယ်မရရောက်တန်းချာတာပေါ့နော်ခဲမှုကတပတ်သားပြောဖို့စိတ်မကူပါဘူးအကြောင်းမျိုးတော့ပြန်ပြန်သိပြီးနေရတာဟုတ်ပါရဲ့အဲ့တော့ဒီတရားမှာကိုကျင့်မှုကိုရှာတာပါတယ်နော်အားလုံးလည်းရှင်းမှုရှာတာနော်အပေါ်ကျိုးစားကြည့်ကြတော့တန်းတော့ငားကြအကြောင်းမရှိဘူးကြာတိတိကိုနှိပ်ပြီးတော့ကိုယ်ကပြန်သိမ်းပေးတာဘာမှကြာအကြောင်းမရှိဘူးဟုတ်ပါလားနည်းနည်းပြီနော်ကျာတော်ဘိုင်းတဲ့နှစ်ပိုင်းဒီလိုတိကျောင်းဆောင်လေးမှာတမန်ကြီးတွေခေါ်တော့ထိတ်တန်းဆရာတော်ဘိုင်းကြီးညာကြည့်ပြီးတော့အပေါ်ကြာကြတယ်ကိုယ်စာပေနဲ့ကြိုက်ပါလားရှိတွေ့ရတယ်ကိုယ်ကထွားတာအားရှိတာပေါ့နော်။ကျန်တဲ့နေတယ်လို့ဖြည့်ပြရအောင်နော်။ကောင်းပြီ။ဒီတော့မနေ့ကအာလုံတန်တန်ကဒီငယ်ရှိတာဒွါရပဏ္ဏပါလေ။ဘုံတရံဘုလိုပြောင်းပြောင်းနာမည်ဘုလိုခေါ်ခေါ်ဒွါရပဏ္ဏပါလို့။ဘေးမှာလည်းဉာဏ်စီနာနာရှာဘုစေ။ဘာမှာလည်းဉာဏ်စီနာနာရှာဘုစေ။အတ္တဓာဖြစ်ဘာရ၆ပါးနဲ့ပူတာရှိပါမလား။ရှိပါဗျာ။အဲဘုံမှာလည်းဉာဏ်စီနာမောရှာကိုစေမိနာမပုံနာဘုလိုပြောင်းပြောင်းတွားရပါမယ်ပါလေဆောပါအောင်တိုင်းသိတဲ့ဘုရားတရားနာခန္ဓာဖြစ်ပြန်လားအစစ်တစ်စစ်ကတည်းကမမင်းနဲ့နော်နာသာတက်ပြီးမနောဒီဘုရားဘုမတားများဘုရားကပွင့်အောင်လောင်းနေပါလားအဲ့ဒါနောက်စိတ်ကအဖြစ်ထုတ်တာမှာဘုရားပြည့်တဲ့ဉာဏ်မရှိတော့အမောင်းဖုံးတာတတ်မှသင်လို့ဆက်နေကြတာဟုတ်ပါလားအဲ့ပြည်နေတဲ့များလာတာဖြစ်တာနဲ့အားပြတော့ဘွားတော့အမှုလိုသောနေနေပြရတာ။သာသမိတ်တင်းမာတာတိမရာမေတက်ရှင်လာတဲ့တိမရာညာမေဒါတော့ပြန်မှန်းလဲစီဒီအမှောင်ပေါင်းလဲစီအသက်တောင်လို့ရှူပြီးရှူတာတောင်တိမသာမေ။ဒီနေ့တက်ရှင်လာတိထားမိတာလည်းဒီရှူမှန်းတောင်တိပါဆိုတော့ဒီလိုအဲ့လိုဆိုနေတာနော်။ဘာပါလဲ။တင်းမာနဲ့မေ့မနေဘူးလား။ဒီမဲ့လို့မထင်တာလို့ဆိုတာဒီညတင်းမဲ့ထင်လာနောက်နေ့ကထင်လာနောက်လာဟောနောက်နေ့ခါဟောအင်းလို့မထင်တာဆိုတော့ဆိုးနေတာတော့
ဲ့တော့အစိမ်းကပြင်းတာပေါ့ဒါမော်တော်ကားကြတော့ဗျာ။ဗျာအစိမ်းနဲ့မောင်းနေတဲ့တဏ္ဍာရင်နိုင်ကီလိုတရာလောက်မောင်းတယ်။ပရိလဲပကလလဲမောင်းကြောင်းသားရရင်လည်းသိလို့ရနေတာ။အဲ့ဒါမကြားနေဘူးလား။အဲ့လိုပဲတရားကြီးကြတော့ဒီအစိမ်းကမရက်တက်တော့ဘူးရှင်။ဟုတ်ပါလား။မသောရှိပြီ။အစိမ်းများတော့ဗျာ။ညာဘက်ထက်ကတည်းကပြုလိုက်တဲ့အစိမ်းများတော့ကွာမသေးခြင်းစီမံကိန်းများမပြီးသေးဘူး။ဟုတ်ကဲ့နော်။သာတပြည့်စုံရမယ်မပြီးသေးဘူး။ဟောတင်ရောမယ်ဆိုလဲဆိုတော့ကွာဟမလို့လား။အဲ့တော့မတည်ရင်မင်းအင်းဇောကလုံးကံပြီးတော့ကျော်နေတင်းပူလုံးတည်နေတည်ရောအပင်လေးပါးရောက်ကြ။အဲ့ဒီမှာသွားတော့လည်းဘာလို့လို့မရတော့ဘူး။အဲ့ဒီပြပြရတင်တာ။ဟုတ်ပါလား။ယုံတဲ့ဒီကံလေးဆိုရင်တည်းကိုလျှော့ချလိုက်ပြီးစက်ကဖြတ်လိုက်ရင်မရဘူးလား။ဒီမှာလျှော့တတ်ဖို့လိုတာလေ။တော့ပေါ်လာလား။နားလည်ပြီနော်။အဲ့ဒါကိုဆရာကြီးကညီမျိုးသူကိုခေါ်ကြတာ။ဘောလားဟိုကြောင့်ဥဒမန္တမီနေလေအင်္ဂလိပ်ဘာသာကလကလေးထိမ့်တတ်လို့ဆိုတာဒီအဆက်ဖြတ်ခိုင်းတာပြောနေတာပဲအချိန်ပြင်းလိုက်တာဖြတ်ဖို့လိုတာတယ်ဘောလားတော့သုံးလို့ရှိတာဒီထားရမှာအရင်အချိန်ပြင်းနေတာကိုအများသာတီလာနေတယ်ထိမ့်ရတယ်ဘောလားဘာလည်းပြန်ရမှာလဲတာညာလို့ဘောအင်းရောအရင်လိုနေတာရွှေ့ရနေတာဒီချက်ချင်းပရိပုံမြင်တာကိုဘောလားအဲတီလာနေတယ်ထိမ့်ရတယ်လူညံမန္တမီညံအကျဉ်းသားကြီးတွေစေကူကြီးကြီးတွေအတိပါလက်ရှာခြောက်ရင်မှတင်ငန်းစေတလားအိတ်ချောင်းလည်းလို့ရှိရင်လည်းအေးမလို့မလားအဲပြီးတော့မှအလက်သားမသေးတဲ့နာရှိနေတယ်အဲဇက်လက်ကိုတတ်မနန်းလေးကမနန်းတိမထန်းဘုနေတေးရဘုံကန္နန်ထားရမယ်ကျင်းကျင်းဘွားလိုက်ပါဒီကဲကိုညင်သွားတယ်တနေ့ဒီကဘွားတော့ညင်သွားတယ်နော်ရုပ်တဲ့မဲ့ကလေးတင်ကိုယ်နဲ့အိမ်ပြန်ဖို့ချိန်ရမှာမလားအဲ့လိုတည်းပုံကိုမတွေ့ဘူးလားဘယ်လိုလဲဖြစ်နေနေလဲအကုန်ထားရရင်ဒီပုံလေးထားရရင်လေလို့ပြလိုက်တာလေအနေကပြောက်ပူသွားတာရှေ့ကိုဖက်တဲ့ဆက်တဲ့ဇောရီလာနေလားဒီမှာငင်းပြောက်မှာပါလားအဲ့ဒါတော့ဒီမှာပြောလိုက်တော့ပါဟုတ်ပါလားအဲ့ဒါရှုလဲတဲ့နဲ့ဒုတိယကဲလို့ဆိုဒုတိယစကားပြောနေလားပြောပါဦးနော်ဒီဆက်ကိုရအောင်ပြန်သွားမှာတော့ဒါရှော့ချလိုက်ပြီနော်အဲ့ဒါမှရှုလဲတော့လည်းကိုမှန်ကပြုနေတဲ့ခံရှင်ညအပြတ်လောင်နေပြီလေမနှောပြောင်းလာမလို့လားဒါတော့မြအားလုံးညနေကြည့်တော့တက်တာဟုတ်သေးလားမှန်ပါဘူးအားကြောသေးလားမှန်ပါဘူးရှေ့ဆက်မှလားအဆုံးတန်းလားအဲ့ဒါမှပြောရတာခေါ်တယ်ဆုံးတန်းဆုံးတန်းအေးနေပါတော့လားအဲ့ဒီလမ်းကြောင်းတင်ပါဆက်ပြက်ပြီးအားထုတ်ပြီးနော်အချိန်ဝင်အချိန်ပါတစ်ချိန်ရှုရှုသုံးနေမပြီးနေရမ်းမထိုင်နဲ့နော်သူကမဇက်ကိုထိုင်နေတယ်ဒီမှာလည်းဒီမှာထားဘူးမတည့်တဲ့နိုင်တယ်တရားရောက်မှပါဆိုရမ်းမလာတော့တော့ဘောလားဥပဒနာကအသေးရှုရတာဒီဘောရဆုံးတော့ဘောလားတောင်းရှုရတာပြန်တော့ရောက်မတည့်ဘဲနဲ့ရှုရရလားမတည့်ကငါရောက်အောင်လုပ်မှာဆိုတော့ပူဆိုးလာတယ်တိုက်ပြီးလိုက်ပြီးတော့ငါတရားရောက်ပြီးဆိုမှန်တဲ့ပူဆိုးပြန်ရောက်ဘောလားအမှားအမှန်တရားကိုတဲ့လေနော်ငါတော့ထိုင်ထားတာပေါ့ငါမနေထိုင်ထားတာပေါ့မနာတက်ပြောင်းဒါပြမင်းစကားပြောပြရအောင်ဘုန်းကြီးကမှမတော်ရင်တော့တော်ဆိုကမနာတက်တာဟုတ်တော့ပါ့မယ်အဲ့ဒါမှတ်တာဖះပြတာကအဲ့ဒါအမှန်မြင်တဲ့ဉာဏ်လိုပဲနဲ့တဲ့ဖះကမဲ့ဉာဏ်လိုဖះသုံးဉာဏ်နဲ့တဲ့ဘာသုံးတာလဲမဲ့ဉာဏ်မဲ့ဆိုရင်ဒီကအမှမသိဘူးလေဘာသာပြန်ရေးကြည့်တာနော်ဒါပါဠိတမန်ရှောက်ထိုင်ကြီးတော့ကျောင်းလေးကြီးကျေးဇူးပါပဲ။ဗဇာပောက်ကလည်းမက်ပောက်လို့ခေါ်တယ်။နားပောက်လည်းမက်ပောက်။အင်းဒီကသနာလည်းမက်ပောက်လို့သုံးတာဟုတ်။ဒါမက်ဆိုတဲ့ဘာသာနန်းလို့ခေါ်တာ။လက်ကပါလေ။နန်း။ဒီမှာကျတော့ဖက်လန်းတယ်ဘယ်လိုခေါ်လဲ။ဘုရားကလည်းဆိုတော့ဘုသုံးမဆက်တဲ့လန်းတယ်ဘယ်လိုခေါ်လဲ။ဘုသုံးမဆက်တဲ့လန်း။ဒါပေမဲ့အဝိုင်းကိုလက်ကလည်းကြည့်နော်။ဝတ်ဆိုတဲ့ဇနာကအဝိုင်းအဝိုင်းဟုတ်ကြပါလေ။ဘုရား။အဝိုင်းတော့ပြောလာနော်အဝိုင်းကြီးပြီးတာအဝိုင်းမှာလျှောက်ပြီးတဲ့လူကနန်းဆုံးမှာမလားဆုံးပြီအဝိုင်းမှာလည်းဆုံးမှာနော်မဆုံးတဲ့လူကဝတ်တုံးတာဟုတ်အဲ့ဒီဝတ်တုံးမှာဖြစ်ရပြတယ်ပြည်နေသားဟုတ်ရဲ့ဒါမှမဟုတ်ရဲ့ဒီကမှာဟုတ်ရဲ့ဘာပြောလဲဆိုတော့ခန္ဓာငါးပါးရဲ့ဒုတိယပေါ်ရဲ့ခန္ဓာငါးပါးဖြစ်တဲ့ဘုရဲ့နောက်စိတ်ကအမှန်ဖုံးလိုက်တာဒါဝိဒါရဲ့တဏှာရဲ့ဥပါဒ်မကြည့်ပိုင်းလေးပေါ့ပေါင်းဖုံးလိုက်တဲ့ခါကျတော့ယမသာလာတဲ့ယမလာတော့ကံယမသာလေကံအလင်းမလာတော့အပအမမလာတော့အမြင့်သဘောလဲ
အဲ့တော့တတ်တော်ရှင်လည်းဆက်ပြီးဆက်ပြီးကြံရပါတော့ဗောလားအဲ့ဒီလေသာဝိညာဉ်ဉာဏ်မဖြစ်ရတယ်မြင်မှပြန်မဖြစ်အောင်လုံးဝသုံးကြက်ချရတဲ့အချိန်ကိုဖတ်လာတယ်အခြင်းနတ်ပြန်ဘုရားဘုရားအာဟုသူမေတ္တာပေါင်းရေးတာဘုရားဘုရားဗောလားအဲ့မှာသုံးခံနန်းကျန်တာဗောလားအတေကူဘုရားကြောင်းပါပြီအဲ့ဆိုတော့သူနဲ့တွေ့ရင်သူတန်လေးဝတ်တယ်လေဝတ်တန်လေးပိတ်တယ်ပိတ်တန်လေးကူရတာဟုတ်ပါလားအဲ့ဒါဥပါဒာဒုတိယပါတယ်။တမန်တရားပါလေဥပါဒာဒုတိယ။ညံပြောမယ်နော်။အခုရထားတာကဥပါဒာဝိခေါ်။အကျိုးတရားဥပါဒာခေါ်တာ။အကျိုးဘာခေါ်လဲ။ဥပါဒာ။လေးနဲ့နှစ်နဲ့တူတူပဲ။သစ္စာနဲ့တူတူပဲ။ဒါမှအကျိုးလို့ရေးမထားဘူးလား။ဒါမှလည်းအကျိုး။အဲ့ဒါနော်။ဒါရိုက်ချက်ပါမှာအောင်တဲ့လို့ဒီတဲ့သဘောခန္ဓာနာမှာအကျိုးတရားဥပါဒာကိုခေါ်တယ်နော်။အဲ့တော့အကျိုးတရားပေါ်လာမှာနောက်စိတ်ကသုံးမြတဲ့ချက်တဲ့ဆန္ဒအနည်းမလာရင်အမှောင်အမှောင်စိတ်ပါဝိပ္ပဒါလည်းဤလေလာဘူးသုံးမြတဲ့ပါမသာဘူးလားတတ္တာချင်းဆက်ရင်ကကံမပေါ်လာဘူးလားကံချင်းလာတဲ့ဆိုရင်အကျိုးတရားသာလို့ရပါမလားညံပေါ်ပြန်ဖဲဘွားရဲ့ဘာရကဏ္ဍကလို့ဟုတ်ပါဘူးအောင်းနဲ့ဒီလားချလာခဏပြည့်တယ်နော်ဟုတ်တယ်ခဏပြည့်ရံပေါ်မှာပဲဒီပါရမနောက်စိတ်ကကမပြည့်ပြန်ဘူးဝိဒါပေါင်းပြန်တယ်ဆိုရင်တဲ့ထာနာရောအပဲအဲ့တော့ဝိအခေဣဒေသာဝကမ္မဝဘုရားတခါမနောပေါ်တာမသိရမှုစီဣဒေသာဝကမ္မဝဘုရားဘေဝရရဲ့ဘိုင်းကမ္မပြန်ပေါ်ပြန်ပြိညာပြန်ပေါ်တာလည်းနော်ပါရမီသုံးချက်လည်းပြန်နေစီဣဒေသာဝကမ္မဝဘုရားတပြန်ကြရအောင်အပြတ်ပြန်မှုစီဣဒေသာဝကမ္မဝဘုရားသုံးပါလားနော်ဒီမှာရမထားတယ်နော်တေရန်ကြီးမှာယမလာကံတဲ့အတခါမှာဖျားပြအင်းမရှိတော့မနောမှာတေရန်ကြီးမှာအမှုရပေါ်တာ။နောက်တဲ့ကအာသဝသမှုရအဝိဇ္ဇာလို့ပြန်သက်တာ။တွေးတဲ့ဂိမ်းတဲ့ဟာအမားကြီးဂိမ်းတာဘူးတဲ့ဗျာ။အာသဝကိုခေါ်နေတယ်လို့ခေါ်လဲ။အာသဝ။အဲ့ဒီနေမြေဘိုးကိုတိုက်ရိုက်ပြောတာ။အတောင်လို့ဒီရှင်နန္ဒနာမြတ်ဆရာဘုရားသာရှိမှုတယ်နော်။အမအစ္စနဲ့ပြန်ပြီးတဲ့အတော်ဆိုတာကွယ်တဲ့အိမ်ထဲမှာအရက်စီနဲ့မြို့ကိုခေါ်လာမြို့ထဲမှာဒီပေါ်ပြောတာအရက်စီတော့ကိုယ်ထဲမှာအရက်ထပ်ပြေးမလာဘူးလားကိုယ်ထဲမှာအရက်ထပ်ဆွဲနေတာရေထက်တော့အရက်ထပ်ပြန်ဖြစ်တယ်ဒါပေါ့အဲ့တတိယဒီအမောင်များပြီးတာဒီတတ္တာဖြစ်တာညာတော့အရင်တော့ခဏကပေါ်တာမှာအရင်ကအပေါင်ထက်တယ်နော်အတော်ကြောင့်ဝိဇ္ဇာပြန်ပြေးရတာဟုတ်ပါ့မလားနားလိုက်ပြီနော်ကဲမောင်ဘုံကတက်တာတင်နေဆိုရင်ကိလေသာကိုဖြတ်သွားရင်ကမ္မဝတ္တမလာသေးတာကိလေသာဝကမ္မဝဝိပါဒာဒုက္ခမတ္တာမရဘူးအာရယာဝိပါဒာကိုဘယ်လိုခေါ်လဲဝိပါဒာသူမနာလားတိကကံရှင်ဒါနိနာကိလေမပြင်းမချင်းတာလားသူတဏ္ဍထာနာစီတေယသัจ जा စီမအကျမ်းပေါ်အချင်းတော့တချင်းလာနေပေါ်လားအစဉ်ပြီးပါစီတေယပေါ်စဉ်စဉ်ပြီးရပါလေပြင်ပါတယ်တော့ရတတ်မှာအဲ့တော့တင်းနေတယ်လို့လည်းမရဘူးကံအရင်နဲ့လာနေတာဒီဟောပါတယ်နော်အလုံးလို့ကံထပ်ပန်းနိုင်လို့ဒီငရရောက်လာတယ်နော်ဘာညာမလုပ်စားဒီမနာပုစာအဝိဘာထပ်ပန်းလို့ပေါ့နဲ့လည်းနော်အဲ့ဒါကတအားယူနေတာများရင်တော့ခွင်လူငန်းဖြစ်သွားကြတယ်နဲ့လည်းမလားအဲ့တော့ဒါမှမဟုတ်တင်းပြောတာများရင်လည်းဆင်းရဲသွားတယ်လုပ်တယ်ပြုတ်ပါလိမ့်မယ်အတင်းတော့ပြောတယ်တင်းပြောအမြဲလုပ်လို့ရတယ်ဟောပါနော်ဉာဏ်စီရဲ့ပတ်သက်တယ်နော်အဲ့ဒီပြတာထားပါအလုံးပေါ်တကယ်ချက်ပါကိုယ့်ရဲ့အောင်းနေတယ်ဆိုတဲ့အမေလိုဝမ်းသာပါနည်းနည်းပါလားပလောက်ကြည့်ပြီးချက်တတ်ဖို့လိုတာမဟာနမဆောင်တာဘူးဟုတ်ပါ့မလားတကယ်ချက်တတ်ဖို့လိုတာနော်အမေနီယာကြည့်ပြီးတော့ချက်တတ်ဖို့လိုတယ်လို့အောင်းပြီဒါဒီပတ်တော့ပေါ်တဲ့ဥစ္စာနောက်မှာဒီကံနောက်မှာဒီကိလေသာနဲ့မေတ္တာပေါင်းတဲ့ဥပဒေနေရာမှာမေတ္တာပေါင်းရင်ဒီကံကကောင်းတဲ့ကံဖြစ်သွားလိမ့်မယ်အကျိုးပေးကောင်းလိမ့်မယ်ဟုတ်ပါ့မလားတော့ဘဝရဲ့ပုံတန်းလေးလွတ်ပါမလားလွတ်ပါပါဆောင်းဖရားဆိုင်ဘူးတဲ့ဣနေသာဝဓမ္မဝဝိပါဒံမတိပြန်ရင်ဣနေသာဝဓမ္မဝဝိပါဒံအခုဖရားပြတဲ့ပညာရတာကဲဗမာညနေတော့ဘူးလေးကိုဖျက်ပြီးမယ်နော်ကာသံတည့်တည့်အများဆုံးလောင်းဒီနောက်ပေါ်တဲ့အာလောကတတ်တော်ဟုတ်သေးလားဟုတ်ပါဟုတ်ကဲ့ကျေးဇူးပါလားအာဟောင်းလားဒီကနေဖြစ်ဆက်လာလားသုံးသပ်ဆုံးတာဒါဆိုပြီးပြီလေတော့တည်ရပါမယ်မဆုံးမနဲ့ပြေးတာဘူးတဲ့စာမကျတော့ရောတာလို့ခေါ်တယ်
တွေ့ချုံလာတော့ယူတော့ထောက်ပြတာတော့ထားတော့မဆုံးမနဲ့ပြင်ပါလေဆိုတော့အခုကအဆုံးသက်တဲ့ကျွန်တော်ညောတာခေါ်တယ်ညောတာကဆုံးသက်မှန်းလားပြောတာဟုတ်ပါ့မလားသူတန်းမှာနေမယ်အတိတ်တွေပေါ်များလားဒီမှာလည်းတော့အရှိဆက်တာကဆုံးသက်ကြတာလားဆုံးသက်တတ်တယ်မလို့လို့ပဲနေသူအမှန်နဲ့ဉာဏ်နဲ့မြင်တာဆုံးသက်တာတော့မြင်နေပြီဒါလေဝတ်တော်မှာဖက်ဖက်တဲ့ဉာဏ်ကိုမြင်နေတော့သုံးနာတခြားမဟုတ်ဘူးတခြားလားမဟုတ်ဘူးဟုတ်ပါဘူးလားညနေပြီနော်ဒါလေတပန်ဇာတိလာပါဘူးလားမလာပါဘူးတရားကျင့်တာဇာတိရောက်လို့ဒီခန္ဓာကိုယ်ရဲ့သစ္စာနာမှာကြောက်လို့အပင်သာတိဖြစ်မှလည်းကြောက်လို့ထိမ့်ချုပ်လို့ဒီရားကျင်ရတာနားလည်မလားအပြင်ဒါကိုလက်မှတ်တယ်လည်းခေါ်တယ်ဝတ္တမတ်တယ်လည်းခေါ်တယ်အဲ့တတိပိဣတိတတိခံမသွားဘူးလားခံပါတော့ဘာပါလဲနားလည်တယ်နော်ခံလည်းနိုင်ပြီလို့မှတ်ကြတာနိဗ္ဗာန်တရားကလည်းနိဗ္ဗာန်ပေါ်ပါလားဖရားကပြင်းချအောင်လို့ပေါ့နော်ဒါဆိုသစ္စာလေးပဲနော်ဒါကိုရှင်းရတာနိဗ္ဗာန်တရားဆုံးလာလေပဲတဲ့ဘုရားပြည့်တော်ပဲဖြစ်လာအမျိုးတရားကျော်တယ်မြေပေါ်လာမယ်တရားကျော်စေအဲ့ဒီထဲမှာကသူဇာတ်နဲ့ဥစ္စာတွေ့ပြီးဒီကကျင့်သားရဟန္တာကြီးတပါးရှိဘူးလေဒီတို့ဖြေးနေတာဘုရားကြားလို့လာမသိဘူးနော်တက်တော်တရားနဲ့နေမှာခန္ဓာဝင်ကြတာတက်တော်ကြပါတယ်ကလေးဝါရင်းကတော့တက်တော်တရားနဲ့နေဖြစ်သည်ဟောဒီလဆင်ကလေးပြန်ပြီးစာပြေလို့ငင်းကြတာအမျိုးတရားကျော်တာဒီမျိုးလေးပဲခိုင်ပါနိဗ္ဗာန်တုံးပါလေနိဗ္ဗာန်သာဘုရားတော်ရဲ့နိဗ္ဗာန်ဘုံလေးဆက်ပြောတာပြီနော်ဒီဘောင်းဝါနာလာလာမှာတကယ်နိဗ္ဗာန်နိဗ္ဗာန်တပတ်တာနော်အဲ့နိဒီဘာသာမရှိခြင်းဆိုခေါ်တယ်ပြရတာရနော်မရှိဘူးပါဏာတမအိန္ဒိယကျတာအတန်ဝဲပါတာဒီဘောကလည်းတယ်နော်အိန္ဒိယကျတာနိမ့်နိမ့်လို့သုံးနေတာအတန်ဝဲပါတာမနိမ့်ဘူးပြရမရှိဘူးပါဏာတတဘောလိုက်တော့တဏ္ဍာမရှိဘူးတဏ္ဍာမရှိဥပဒနာနာမမှာပါဒီမလာလို့ရှိတယ်ဒီပုံပါလို့ပေါ့ဒါလိုမှလာပြီမြေနေပါတယ်လို့ပြောင်းလဲပုံကြတော့ဟာသာသနာအဖြစ်နေတယ်ဒီကဝါ့ကိုပါပြူရတယ်သာသနာ့တပုံကမှာဘောဓတုဖြစ်ဘောဘာလို့ဆိုရလဲသာမတရားเนาะပြီးရင်တွေ့ဘောပြုတာတခုထပ်ရတာပါရဝေဘာဝထံတုဖြစ်ပြုဘောပြုလို့ဆိုရတယ်ပြီးတော့ပြန်ကြက်ရတယ်နေပြန်ရုပ်တူဖြစ်ကြက်ရတယ်ဒါကတဲ့ခါမှာနိရယ်ဗာရှင်ရဲ့ရင်းချိုင်နံနေကိုပြုရတာဖတ်တဲ့ခါမှာအဘွားကအသေးသာအတတ်ထရတယ်ဘောကဘာအသေးသာရတယ်တကယ်လို့ဒုက္ခိနေပတ္တနေပိုင်တာပါနိဗ္ဗာန်ဒီလိုနိဗ္ဗာန်လို့ခေါ်ရတယ်နိဗ္ဗာန်သမုယဇ္ဇာဟုတ်ပါလားနိဗ္ဗာန်အဲဗမာပြည်ကြတော့ပဲတဲ့အပေါ်အသက်ထဲတကုံဆိုလည်းခေါ်တယ်အသက်ကိုတကုံနဲ့ခေါ်တယ်ထဲဆိုလို့နိဗ္ဗာန်နိဗ္ဗာန်လို့ခေါ်ကြတယ်ဟောတာကြောင့်လားဝိညာဉ်ကတော့နိဗ္ဗာန်တဏှာမရှိဘူးဟုတ်ပါလားဒါတဏှာမရှိတယ်ဆိုတာအမှောင်မရှိတယ်ဆိုတာအမှောင်ပေါ်ရင်အသက်သာမထင်ဘူးလားအဲ့နာဂုဏမထေရုနာအဲ့ဖြုတ်ဆက်တဲ့ဆက်တဲ့ဘုခေါ်ရတော့ကိလေသာဘုအမောင်းဖုံးတာပြောတာအလင်းလာရင်ပေါင်းလာသေးလားမပြောပါဘူးအဲ့တော့တတ္တမိပဲသုံးတတ္တမိရှိရင်တဏှာလာရမလားမပြောပါဘူးဒါကိုပြောတာရှိတတ္တမထေရုနာသုံးတတ္တမိတဏှာမနာရုပ်တူပေါ့ခုနမြင်တဲ့မြင်နိဗ္ဗာန်အမြင်လို့ခေါ်လို့ရတယ်ဘာပေါ့မလဲတကယ်မျက်နာကတော့နေရတာဘုရားသမားသင်္ခါရကိုသုံးတတ္တမိမြင်နေတဲ့အချိန်မှာသက်တော်တဏ္ဍာမနာကိုပြောတာအိမတက်ကပေါ်တယ်ပြောအိမတက်ကတော့တည့်ရင်ကြာမဟုတ်ဘူးနော်တည့်ရင်လည်းပြောတာတဏ္ဍာမီတော့ပဲနေရှိတယ်သုံးတဏ္ဍာမြင်နေရင်သက်တာမနာတော့ဘူးတဏ္ဍာမရှိတဲ့ပေါ့ဟုတ်ပါဟမ်ရပြီနော်ကောင်းပြီဒါကတဏ္ဍာရဲ့သဘောတရားတွေကဘာသာပြောတော့နေလေအများကြီးရှိတာအဲ့ဒီကတို့ရင်းကဘုရားရဲ့ဥပမာဒီတန်တဲ့တစ်ခုကိုဘုပေးနေပေါ်တဲ့ချိန်မှာမဲသားတို့ကသိမ့်ထဲ့နေတာဖြစ်ပါလေ။မဲသားတို့ကသိမ့်ထဲ့ကန့်နေလား။အဲ့လိုပဲအာယုံကန့်နေတဲ့သဘောပြီးတော့အာယုံထွက်တဲ့သဘောလို့ပြ။အာယုံကတွေးကြံထောတာပါလို့နော်။အဲ့ဒီမှာမနောတော်တဲ့ဆိုမြင်မှုလားလေ။ကြားမှုလားနားမှုလားသဘောရှိတာပေါ့မှာမနောမပေါ်ဘူးလား။
เออพอแล้วอีกว่าตัดดาวของปากนะเออละอมังพวกกันตัดดาวที่ไหนตัดดาวที่ที่ยาตาจะดำด้วยเราเนาะนาเทียนขามันเปียกดอกผู้ต้นอย่างนี้นาเลงนาทีนาลงนาทีไปดันเช็ดเลยดูเลยว่ากันยินวายนี่นาเสร็จแต่เดี๋ยวดูอย่างส่งตัดดาวที่ปากนะด้วยเรานั่นเลยพี่เนาะเออအရှိရှိတိုင်းအမှန်တည်းဒီလိုရှိရင်လို့လာပါမလားတတနာရဲ့မာနာတိကသဘောတရားလို့ဆိုတဲ့အမရှိတယ်အဲ့တော့ဒိဋ္ဌိတွေပုံပြတာလည်းဗျာတတ္တမုံတို့တည်းပုံပြပါအမြဲမလာဘူးအလင်းလာရင်ပေါင်းလာပြီလားသိကြပြီနော်အဲ့တော့ရှုနည်းပေးတဲ့ကြာဘုရားဒီနည်းပေးတဲ့အမေလို့ပြောပြီးတိုင်းမရှိပါတာနော်ကျောက်လာတဲ့တဲမသွားတာပါယဟန်တာလည်းဒီနည်းနဲ့ပဲသွားတာတွေ့ရတယ်နေတံမမတိတော်မမနာဒီဟာအမှန်နေတံမမရဲ့ဒီပြာနတ်ဧတံမမကိုပို့ပြောင်းမယ်။ဒါပြန်သတ်ပြီးအောင်ဧတံဘုဒ္ဓဘောဒီနာမပါငါပါသာဆိုင်မဟုတ်တိမြာပိုင်တော်ဘာဟုသောစကားမရှိဘူးလည်းပဲ။ဘောလည်းအိဟိကအကောင့်တင်တဲ့ပြင်ငတ်နေတာငါ့ကိုနိုင်ရင်ထင်မနေဘူးလား။တကယ်တကယ်ရှင်လဲလူမညာမင်းတဲ့တော့ပေါ်တဲ့မျက်နှာအဝရာရစအများကြီးခမများမျက်စီများခမားပိုင်တာပြောသေးတာပြောအဲ့ဒါဆိုတဏ္ဍတတ်တာတဲ့တတ်တာတော့တဏ္ဍတတ်တဲ့ကတော့ငါပိုင်နေသေးပြီးတော့ညံ့တော့တာအဲ့ဒါပတ်တဲ့တဲ့ညံ့တော့တာဟောတရားမှမပြောဘဲနဲ့သုံးတတ်တဲ့လောကနာနာလေးလားဒီမြတ်တဏ္ဍတတ်တဲ့အမှန်တတ်တော့နေသောအမတ္တိသာနာအေသောအဟံအတ္တိယဖတ်အောင်အေသောသူရာတိကနာအတ္တိမာတိနေပါလေသူမပြောတတိငါဟုဝိမထံဒီနေ့ဒီနေ့မှာပုမာဖမိကိုတတ်တော်ရာသနာပြောလားယေမနာပေါ်တဲ့အမွေရာကြီးကလည်းခမညာငါပါလို့ဩလာသာတိမာနတတ်ပြီဟောပါလားပြီးပြီသိနေတတ်တော်မယ်တဲ့နာမေသောအတ္တိဧတောမြာမီမေနာမိသာသာတေယျာဘုရေမဟုတ်တဲ့ရဲ့တွင်တသိတတ္တဘုဟုပေါ့ဒါကမပြောတာတတ္တမဟုတ်ဘူးပေါ့တိရိနဲ့ဆုံးတတ်မနေလားသာတိဒိဋ္ဌိနဲ့မလားတော့သုံးလို့မရှိတော့ဘူးအရှိရှိတိုင်းကျင်တော့အမှားတာလေလားလဲလာပေါင်းတာလေလားဒါနဲ့မရှိရင်ပေါ့ခေါ်တာသိက္ခာပေါ့လားဟုတ်ပါလားရပြီနော်အိမ်မှာတကယ်တည့်ရင်ကြာတာမဟုတ်ဘူးနော်အမြင်မှမရှိတာပြောတာအမြင်မှန်တဲ့အဆုံးသတ္တမင်းတွေတို့မှသာဒီနေ့မှာပေါ်နေပြီလို့သာဒီကွာတော့ပါဘူးလားဒါနေ့မှာဒီစားမှလို့ရှိရင်ဒိဋ္ဌာန်မရောက်ဘူးလားနေ့မှာကအေးတာလားမင်းနာလားဘာမှမဖြစ်ဘူးလေတော့ပါဘူးတဏ္ဍာမရှိတာပြောတာတဏ္ဍာကအမြင်မှတော့ပါဘူးလားမြင်မှန်တဲ့စက်တွေကပြောတာနော်မြင်မှန်တဲ့တတ္တမမှာမဟုတ်တဲ့အဆုံးသတ္တမင်းတဏ္ဍာလားဒီလားလူကြီးတက်လို့ဇာတိကုန်တဲ့ဒီလိုအဲ့လိုတည်းပဲအဲ့လိုကြာရေးချာနော်ဒီတိုင်းဆက်ကြည့်ကြတော့ဟုတ်လားနေတော့ကိုရှာတဲ့ဘုရားဘုရားအရှာပြီးပြီသားဘုရားဟောတဲ့ပြည့်အောင်လေးနေတယ်နဲ့ညာနေလားနဲ့နေပြီနော်ဒီမှာတကဟောရဲ့ဝိညာဉ်ဆုံးတာမတွေ့ပါလားတကပြောလို့မယ်ခမေးပြီလားတော့တဘာတရားသုံးပြီးသားယူလို့ဘုရားကသုံးထင်တာလေဘာတည်တည်ဝိညာဉ်ပါအောင်လားမနာမတိလည်းဝိဇ္ဇမပါဘူးလားသူတော်တရားရဲ့ရှေ့ဆက်မှာသုံးသက်တာတမမလားသုံးပြီးသားရှိတာယူဒါမလို့ငန်းနဲ့ရောမဆုံးတာနာနာထင်သားလို့မဆုံးဘူးငါ့ကိုယ်ကနေပြန်ပြောင်းမလဲဒါပေါ့လားတမင်တို့ညာတယ်မလို့ဒီခန္ဓာနေရောတာဒီတပေါင်းထဲမှာပါသွားပြီးတာဥစ္စာဒါပေါ့လားအဲ့ဒါရှုလဲမှာပဲသုံးပြီးသားထုတ်လဲသုံးပြီးသားတောက်ဆက်သုံးတယ်ရှိပြီးသားယူတော်တော်အမောင်ဖုံးလို့မတွေ့သဘောလားနားလည်ပြီနော်အဲနာရာကျင်နာဝနာခင်တော့တွန်းပြီးပြန်မှာတော့နာရာတော့ရင်အေးလာကြတယ်တွန်းနေတိုင်းနေပါလားသဘောလားမရဘူးဝိနာဆုံးလို့ချွတ်ကြလာပြီးလေပုံဖျားတဲ့အခါကျပြေးတော့တဲ့ခါကျပြန်မှုသာပဲဖျားပြန်လာလည်းဖျားလည်းပြန်ဆုံးတယ်တတယ်ပဲဒီတိုင်းပဲတခါတိုင်းတော့ဆုံးတယ်ပေါ့အေးပါတော့တော့ပြန်လာလာပဲတူတာအကောင်မားနေတာယူနာမမောဖျားတော့ခါနေတာရှိနေတာယူဒါမှပေါ်တော့ပေါ့လားတဲ့တော့မနာရအောင်ခက်ပြီပေါ့အကောက်ဝဲတယ်နော်တခါတော့ပုံပြုံးနေဘာလို့လဲနေမနာတော့ဘုရားဒါလျှောက်တော့တဝိနာဆုံးနေပြောနေနေ
ဘုရားနဲ့တားသားလို့ပြောရတယ်ဘုရားတော့ခန္ဓာကြီးကသမနာတော့ဆိုနေနဲ့မြင့်သွားတာပေါ့အဲ့ဒါနဲ့မဆိုင်ဘူးအကောင့်မှာဘာသာညာလွဲနေတာဘာလို့လဲဘာတိတိမနာမပါဘူးလားမတော်ချင်မပေါ်ဘူးလားဘာသာညာကြီးကဉာဏ်နဲ့ကြည့်တော့တတ်တာပါနေလားအဟောင်းလားတက်တယ်လားအသုတ်တတ်ရှိပြီလေစီတတ်တာမယူနဲ့သူတို့ကမှလည်းသုတ်တတ်တွေဝင်တာသုတ်တာပါမလားမှန်ဝေကဲသုံးဝင်တာအစမောအစမတ်ဆုံးတူနေပေါ့ရှိပြီလားတော်တော်ငန်းနေရောမပေါ်လားဉာဏ်နဲ့နေရောမပေါ်လားကြည့်နော်ဒါဒီဝိညာဉ်ချုပ်တဲ့ဆုံးတဲ့ဆာနားနေပြီလားအပြင်းထန်နာရာကိုစောင့်အောင်ပြလို့ဒီလားဘောပေါက်လားနာရာပြောက်တဲ့ခဏကြောင့်ဒီဇာမျက်လက်သာပြောက်တယ်ပြန်နာမှာပဲဒါလာမှာပဲပေါ့တော့ပေါ့လားအဲ့တော့အချိန်နဲ့လို့ပြောတယ်ဆိုတာဘလို့လာနေငါနဲ့မရောမှာဒါပြလိုက်မှာကတော့ဝိညာဉ်ငါနဲ့မနေမရောစင်းနဲ့တဏ္ဍမှာလားပေါ့ဘောပေါက်ပြီလားကြည့်နော်တနည်းဒီမှာပဲကျန်တော့လည်းလမ်းရတော့မနာတော့ပါဘူး။အဲဒီနားတော့လည်းသာပြီနော်။ဒါသာမနေ့ကကြာရင်ကိုစဉ်းစားကပါလဲဆိုတော့ကင်းစားတော့တော့လမ်းထည့်ထားတာတောင်းရှိတယ်။ကုသဏ္ဍမှာကမေတ္တာဘုရားတစ်စီပဲခံရှိရင်နဲ့ဘုရားဘလောက်ကိုမပေါက်နိုင်ဘူး။ယဉ်ကြည့်တယ်နော်။ဒါယဉ်ကြည့်တဲ့ချက်ပဲ။အဲ့ဒီတော့အပြစ်တွေတောင်းရှင်းတာတောင်းမှန်တော့ကြာရမှာတော်တော်နားလို့ရှိတယ်။မကြည့်တဲ့နားလို့ရှိတယ်နော်။ဖျားကိုဒီပြည့်ပြည့်ပြည့်ပုဂ္ဂိုလ်ဘလောက်ကြာမှာမရတဲ့တန်တော်ရောက်တယ်မဖို့တော့မရဘူးအဲဟန်တာတက်ပြီတဲ့ပုဂ္ဂိုလ်ဒီကမဖို့မရဘူးမြများကလည်းငဲတဲ့တန်ရောက်တယ်နောက်အဖေတက်ပြီတဲ့ပုဂ္ဂိုလ်အမေတက်ပြီတဲ့ပုဂ္ဂိုလ်တန်တာတင်တဲ့ပုဂ္ဂိုလ်ဒီဒီဝါသဖို့မရဘူးတမန်တော်ရဲ့ငဲတဲ့တန်တော်ရောက်ဟုတ်ပါလားအဲ့ဒါကိုထင်မှာပါပါဘူးနော်ပါတော့ပါဘူးရတယ်နော်။အဲ့ကျန်တာရတော့တော့ကြည့်တယ်။တော့မရတယ်နော်။ဒါဆိုရင်ဒါမနဲ့ပိုင်ကြရဲ့2နာရီလောက်ကိုစကြမယ်နော်။နာပိုင်ဒီမှာစစ်တယ်သူရှိတာရောက်လာ2နာရီမှစမယ်။ကြည့်စင်တာပေါ့နော်။ညနေပြန်နိုင်မှာပြီမှာပေါ့။နောက်ခါတော့ပြောပါမယ်နော်။နာပိုင်ကြမယ်။နေ့တစ်ပတ်ခေါ်ကြရတယ်နော်။ဘယ်နဲ့ဆိုင်ရတဲ့ခေါ်လာနေပေါ့။မျိုးသက်ကြည့်တယ်လေကြည့်တယ်ပြီနော်။ရတယ်နော်။နားရအောင်။လဲလို့ရှိရတယ်နော်။အမျိုးလေးလေးနဲ့သိရအောင်နော်အားလုံးမှာလည်းဝါရရပြူတဲ့တိုင်းချင်းကဘာလို့ညလဲဆိုရင်ကာယဗေဒနာတားရုံအားတဲ့လူကြည့်တာတခြားတဲ့ခြံသာကြည့်တာအားကလည်းတည်းပင်သာသာဝတိပြီးနောက်လည်းမနောဝတိမနောစီလောင်တာတေးရတာလက်ခံနေလားလက်ခံကာလမထမ်းနော်နောက်စီကဆက်ပြတဲ့ဒီမှာတိုင်းလေးပြန်လာတယ်အမောင်ဟုတ်ရင်အင်းနာပါမလားဖြစ်နေတာလို့ဆိုရင်ကံတော့သာပြရလားအကျိုးပြန်တယ်ရပါမလားကဲလင်းလာမယ်တက်တာပေါ်တော့ပြည်ပြီကဲကျွန်လဲကျွန်လဲမှာအိမ်နေပြီသားနော်ကိုမကဘယ်မျိုးလို့တက်တဲ့ဘုန်းကြီးလောလောရင်းနဲ့တိုက်ပန်သုတိတိုင်းပဲရှိလို့ရတယ်အာသာကြီးကဖယင်းရှိရှိပါနော်ကိုမတော့လဲအိလိုက်ဘူးလဲပြီးတခါလာမကြဘူးတော့အနာအမူရာပုံမူရာတွေမပါဘူးလားအဲ့ဒါဉာဏ်နဲ့ဉာဏ်နဲ့ဉာဏ်နဲ့ရှိတော့ဒီကံမှမကနေခပြိုင်းနေတာပါတို့ကြည့်ကြပြောလားပြောပါဘုရားသုခေသာလို့ရရင်ပါပြောပါဘာတော့ဩလာပြောပါအဟောင်းလားသူတလားပြောပါဣစ္ဆမနာသုတ္တနာသုတ္တနာဒါဒီသတ္တတိနောလာပေါ့နော်ဒီမျိုးစီကြီးသာတိပုံမျိုးစီအင်္ဂမတ္တပေါ့ပဲချန်တော့တယ်ဝိညာအဆုံးနဲ့ပါမှာဝိညာအဆုံးနဲ့ပါတာတဏ္ဍအဆုံးနဲ့ပါမှာဟောပေါ့နော်အဲ့ဒီပွားလာနော်ဒီပွားလာတဲ့ကုသဏ္ဍိတ်နဲ့ကိလေသာတည်းနဲ့ကောင်းခံလာနိုင်မယ်ကောင်းခံရင်ဌာနဆက်ပြတ်တာပါအရဟတာလို့ခေါ်တာဘယ်လိုခေါ်လဲအရဟတာအဲ့ဒါပုံတန်ပေါင်းအောင်လည်းရဇာတိမလားခန္ဓာဆံသိဉာဏ်ဉာဏ်ရပါစေI'm not going to be able to do that, no? I'm not going to be able to do that, no?
ိဗ္ဗံတိဟုသောနိဗ္ဗံတိဟုသောသီလောဘုဒ္ဓရာတရားသီလောဘုဒ္ဓရာတရားဘုမအတယောသောဘုမအတယောသောရှင်ဝပฏิပတ်ဖြင့်ရှင်ဝပฏิပတ်ဖြင့်ဘုရားဘုရားသက်သာဖျားကိုသက်သာဖျားကိုဓမ္မဒါပေါ်လို့ရတာ။ဒါပေါ်လို့ရတာ။